သာသနာတော်နှစ်2552ခုနှစ်ကောစာတက္ကရာ1369ခုနှစ်ရာသီလပြည့်ကျော်3ရက်တက္ကရာ2008ခုဇန်နဝါရီလ25ရက်ရန်ကုန်တိုင်းတပိတ္တမြို့နယ်တိရက်ွက်ထူပါယုံလန်းသာသနာရကိတဓမ္မယုံတော်ကြီးမှာအဲ့ဒီဒကာကြီးဥပအောင်ကျင်ဒကမာကြီးတော်ကြီးမိသားစုနဲ့သာသနာ့ရကိတအကျိုးဆောင်အဖွဲ့ဒီကနေပြီးတော့ဓမ္မဒါနတရားအလိုအမရဒါနအမြိုက်နိဗ္ဗာန်အလိုပြည့်လူတဲ့မဂ္ဂဝိပဒနာမိငယ်ငါးရက်စခန်းယနေ့ငါးရက်မြောက်နေ့လေပိုင်းတရားအဖြစ်ဟောကြားအပ်တော်ပိုင်းရှင်ဘသူလဲတရားတော်ဒီတရားတော်ကိုမဟောချမနာချမိမှာတရားပန်းရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုနမောတတ္တသုံးချိန်နဲ့ညီညာပူဇော်ကြရအောင်နမောတတ္တဘဂဝါတော်ဘုရားတော်သမ္မာသမ္ဗုဒ္ဓတာနမောရှင်ကိုယ်တော်မြတ်ကြီးကိုရှိခိုးကြည်ညိုပြီးတဲ့နောက်မှာယနေ့သန္တရာတစ်လျှောက်လုံးကတော့ကိုယ်ပစ္စည်းအနေနဲ့အမြဲတမ်းထွေးပွေ့ပြီးလာခဲ့သမျှယနေ့တော့အဲ့လိုအဖြစ်ကြီးကနေလွတ်မြောက်ပြီးတော့ပိုင်ရှင်ဘသူလဲလို့စိုင်းပုတ်တက်တဲ့နောက်မှာကိုမပါရအောင်အော်ငါတို့ရောက်နေတဲ့ဘဝကိုမသိကြတာဟာတဲ့အဖြစ်ဆိုပါလားယနေ့သိပြီဒီလိုအဖြစ်မျိုးကိုတော့နောက်တခါအနည်းငယ်လေးတောင်မှအဆုံးမခံနိုင်တော့ဘူးလို့ရဲရဲတင်းတင်းဆုတ်ဖြတ်ချက်ချပြီးတော့လွတ်မြောက်ရလမ်းကိုရှောက်နိုင်အောင်ယနေ့ဘုရားရှင်ကိုယ်တော်မြတ်ကြီးကလည်းပရိစ္ဆေသမုပ္ပါဒေသနာတော်မှာအများနာလေသိအောင်ဆိုပြီးတော့အကြောင်းအကျိုးတွေနဲ့ဆက်ွယ်ဝေဖန်ပြတဲ့ပရိစ္ဆေသမုပ္ပါဒ်တရားတော်ကြီးကိုဓမ္မအစဉ်တွေနဲ့ရှင်းဟောတဲ့အခါမျိုးမှာနားလေသဘောပေါက်တဲ့ပုဂ္ဂိုလ်ထောင်နိုင်တဲ့နားရှိတဲ့ပုဂ္ဂိုလ်ဟာအမတန်ရှားကြတော့တစ်မျိုးမဟုတ်တစ်မျိုးနားလေတဲ့ဥပမာလေးတွေနဲ့ပုံဖော်ပြီးဟောတဲ့အခါတော့မြင်လွယ်ထင်လွယ်မှတ်လွယ်နိုင်တဲ့သဘောကမကိမ့်ဘူးလားမကိမ့်ပါဘူးခင်ဗျာဒီယနေ့လည်းမြင်လွယ်ထင်လွယ်နဲ့မှတ်သားမှုကိုယ့်ရဲ့တန်တံမှာဆွေးမြင်အောင်လို့ဒီနေ့အကြောင်းကျိုးနဲ့ပြဆားတဲ့ပရိသတ်ဥပ္ပတ်သဘောတရားတွေကိုဘုရားရှင်ရဲ့အလိုတော်ကြားကျေတော်ရှင်မဟုတ်ဘုရားတော်ဘုရားကြီးဟောကြားထားတဲ့တရားတော်တွေကိုအားလုံးသောတော်စင်များနားလည်အောင်ဆိုပြီးတော့ဥမာပေးထားတဲ့အပေါ်မှာမရှင်းခင်လေးပရိသတ်ဥပ္ပတ်ရဲ့အကြောင်းကျိုးလေးနဲ့ဝေဖန်ကြည့်ရင်အတိတ်ကအဝိဇ္ဇာသင်္ခါရတွေကိုလုတ်ခဲလို့ယနေ့ပြစ္ဆုတ်ပံမှာအပေလေးပုံသာလူနဲ့ပြမာလို့စိုင်းပုတ်တွေဖောက်ပဲဆွဲဆွဲခန္ဓာဘယ်နှပါပေါ့လဲသာမြင်ရင်ခန္ဓာ၅ပါးရတဲ့ပုဂ္ဂိုလ်တိုင်းဟာ30ပုံထဲမှာမရှိဘူးလားရှိပါတယ်ဗျာ30ပုံထဲရှိတဲ့သရဝါတိုင်းပြီအကြောင်းသင်္ခါရမပြုတ်ရင်ရောရပါမလားမရပါဘူးဗျာအကြောင်းသင်္ခါရကိုဘယ်သူအုပ်ချုပ်မရပါဘူးဗျာအဝိဇ္ဇာသင်္ခါရအကြောင်းခံကြောင်းယနေ့30ပုံထဲမှာအပေလေးပုံသာလူနဲ့ပြမာ32ပုံတရဝါဒီအဖြစ်နဲ့ရောက်ရှိပြီးတော့ရနေကြတာကိုပုံတရံချယ်ဒီနောက်ပါပြီးတော့မျောနေကြတဲ့ပုံကိုယ်တွေဓာရီအလုံးပေါ်မှာအမြင်ရှင်းအောင်လို့ပွင့်တော်မူလာတဲ့ဘုရားရှင်ကိုရောမြတ်ကြီးကဝိညာဉ်စဝေဒနာအစုံခန္ဓာ၅ပါးရှိပုံကိုမဟောသွားဘူးလားဟုတ်ပါဘူးဗျာဒါဆိုရင်အပယ်၄ပုံသားလဲခန္ဓာ၅ပါးမှာလမ်းဆုံးနေနော်မှန်ပါဗျာသုခရိပုံသားလဲဘယ်မှာလမ်းဆုံးခန္ဓာ၅ပါးမှာပဲလမ်းဆုံးနေအဲ့လိုခန္ဓာ၅ပါးခန္ဓာ၅ပါးပဲလမ်းဆုံးတဲ့အတွက်ကြောင့်မလို့ယနေ့အဲ့ဒီလမ်းဆုံးမှုကလွတ်မြောက်အောင်ဖျက်မြောက်အောင်လို့ဟောငါတို့တွေရထားတဲ့ဟောဒီခန္ဓာ၅ပါးကြီးဟာယေတကယ်ကိုပဲအကြီးတန်းအယုတ်ဆိုးတဲ့ဘဝတွေနဲ့မကြုံရအောင်လို့လွတ်လန်းကျွတ်လန်းလေးတွေရအောင်ဆိုပြီးတော့ဘုရားရှင်ကိုရောမြတ်ကြီးကအေးအကြောင်းလို့ရင်အကျိုးရတဲ့ဟောဒီခန္ဓာတွေဟာအဆုံးသတ်ဖွယ်မရှိတာကဒုက္ခလို့မမြင်စင်းရဲစရာအမှန်တရားတွေရဲ့ဆက်ဆုပ်ရွှေရှားပွဲတာတွေကိုမသိဘူးဆိုရင်တဏှာတရားကလိုက်ပြီးခင်းလို့
မင်းတို့ကြိုးစားတဲ့အကံတွေကြောင့်အနာဂတ်တန္တရာမှာခန္ဓာမှာပဲဇက်သိမ်းရအောင်ပါပဲဘာမှဆုံးအောင်ပါလေတမ်းမြင့်လက်ရှိလည်းခန္ဓာမရဘူးလားနောက်တန္တရာလည်းပဲခန္ဓာကမဆောင်ကြဘူးလားဒီလိုနဲ့ပဲလေခြင်းတလောက်လက်လက်ခြင်းတလောက်လက်နောက်ဆုံးတော့လည်းခန္ဓာနဲ့ပဲပြန်ရတာပဲကြိုက်တဲ့နေရာကိုတက်ပန်းအမြင့်မြတ်ဆုံးဖြစ်တဲ့မြမဘုံတက်တော့လည်းဘာပဲပြန်ရအနိစ္စဆုံးအပယ်လေးပုံစင်တဲ့ဗမာနေရခန္ဓာကြီးပဲရခဲ့ပါတယ်အဲ့ဒီခန္ဓာကြီးရခဲ့တဲ့အကြောင်းအကျိုးတွေကိုဝေဖန်ပြီးတော့ပစ္စုပန်နဲ့အနာကအလဲလေလုထာကလည်းတခန္ဓာနဲ့တခန္ဓာလဲနေတာပဲနောက်ဆုံးတော့လည်းခန္ဓာမှာသာအဆုံးသတ်တဲ့အဖြစ်လေးတွေကိုဒုက္ခသစ္စာလို့ဘလောက်ပဲဟောဟောဆင်းရဲခြင်းအမှန်တရားလို့ပြောပြပြောညာတော့လဲငြင်းလွယ်ချင်းလွယ်တဲ့သဘောကသစ္စာအတိကိုညံရောက်အောင်မကျင့်ရင်လေကြပြောက်ပဲဖြစ်တယ်နော်နာပြစ်တွေနဲ့ပဲအချင်းကုန်သွားမယ်ဒါကြောင့်နာချင်းကျင့်ပြီးတော့ကြပြောက်မှုပဲကြမ်းပြီးတော့ဆွဲထားလို့အဲ့ဒီအတိတရားတွေကိုအကောင့်ထဲဖော်နိုင်အောင်အကြောင်းကံတွေကပြစ်ချလို့ရောက်လာတဲ့ဟောဒီခန္ဓာတွေအကြောင်းကံတွေပြန်လို့ရင်လည်းခန္ဓာရလို့မဆုံးအောင်လို့မင်းတို့လက်ပတ်ပြီးတော့မှအဆုံးသတ်ခရရတဲ့ဟောဒီခန္ဓာတွေဒါတွေအလုံးကိုယနေ့မြင်အောင်ဆိုပြီးဘုရားရှင်ကိုရောမြတ်ကြီးကသားတော်ယဟန်တော်တွေကိုစုံမှဟောသွားတဲ့တရားတစ်ပုဒ်ကောင်းယနေ့မနာရမှလားနာရမှလားပထမတန်းစားကြတဲ့တရားနော်ယဟန်တော်များကိုဟောတဲ့တရားဆိုတာကထိတ်တန်းကြပထမတန်းစားတရားတွေကြီးဟောထားတာဖြစ်တဲ့အတွက်ယနေ့လည်းပဲအထက်တန်းကြမြင့်မြတ်တဲ့တရားတစ်ပုဒ်ကိုနားရတဲ့အတွက်အကျိုးမများမှလားများမှလားအချိန်ကအလွန်နေတဲ့အတွက်ကြောင့်မလို့နားလည်လွယ်အောင်ဥမာတွေကိုပုံဖော်ပြီးဆွဲထုတ်လို့ဟောရတာကလည်းအမြန်ဆုံးတော်စင်မြတ်တန်ဝေကအဋ္ဌညာနေကိမ့်ပြီးတော့မှလွတ်လပ်ကျွလန်းနေကိုဆုံးဖြတ်ချက်ပမှန်ချပြီးတော့ကြိုးစားပါသည်ဆိုတဲ့မေတ္တာစေတနာကြီးမားစွာနဲ့ဟောပေးနေတယ်ဆိုရင်ကမမှန်ဘူးလားဘုရားရှင်ကိုတော်မြတ်ကြီးကသာတော်ယဟန်တော်တွေလက်ပတ်နေတဲ့ဘဝရဲ့အဆုံးသတ်တွေအစတွေကိုဩဒုက္ခနဲ့မိမိတို့ရပြီဒုက္ခနဲ့ပြန်ပြီးတော့လက်ပတ်လို့ခန္ဓာမှာသာလျင်တောင့်တင်ပြီးအချိန်ကြီးကုန်ခဲ့တာတွေကိုမမြင်မှဆိုလို့တန်ဝေကတွေကိုအရနှီးမှဆိုလို့ဘုရားရှင်ကိုတော်မြတ်ကြီးကနာယုတ်တဏိကေမှာဟိနုပမာတုံးဆိုပြီးတော့ခန္ဓာဘက်ကတန်ယုတ်မှာဟောထားပါတယ်ဟိနုပမာတုံးယုတ်ညံ့တဲ့ဥမာနဲ့ပြီးသွားတယ်ပေါ့လက်ရှိရတဲ့32ပုံဒရဝါရီရဲ့အဖြစ်ခန္ဓာပိုင်ရှင်တွေကိုဘုရားရှင်ကိုရောမြတ်ကြီးကဥမာတွေပြီးပြီးတော့ဟောသွားတာကခြေသားတို့တဲ့သေချာအာယုံပြုကြခွေးလေးတကောင်ရှိတယ်ကွာအဲ့ဒီခွေးလေးကိုလေပတ်လေးပတ်ပြီးတော့ကျိုးလေးနဲ့ခြီးပြီးတိုင်မာတုတ်ထားလိုက်တယ်ဟိအဲ့တော့ခွေးလေးတကောင်လေပတ်လေးပတ်ပြီးတော့တိုင်မာကျိုးလေးနဲ့မခြီးဘူးလားခြီးထားလားအဲ့ဒါလို့ကျိုးလေးနဲ့ခြီးထားလိုက်တဲ့အဲ့ဒီခွေးလေးတကောင်မိမိတို့ဘယ်အချိန်ပဲဖြစ်ဖြစ်အာယုံပြုတ်လိုက်တိုင်းပြုတ်လိုက်တိုင်းမှာအော်ဥပမာလေးကတော့ဟိခွေးဆိုတဲ့အကောင်လေးပြသွားတယ်ပြီးတော့လက်ပတ်လေးပတ်ပေးတယ်ပြီးတော့ကျိုးလေးချီထားတယ်အဲ့ဒီကျိုးကပမာတုပ်တိုင်မာတုပ်ထားလိုက်တယ်ဒါမြင်ရင်အဲ့ဒီတိုင်မာတုပ်ထားတဲ့ဒီခွေးလေးကြိုက်တဲ့နေရာကိုပြေးပါစေဘလောက်ပြေးနိုင်လဲပြီးတော့ကျိုးတစ်စုံပါပဲဘလောက်ပြေးနိုင်တော့အဲ့ဒီကြိုးတစုံပြေးပြီးရင်ဆက်ပြေးလို့ရလားမရပါဘူးဆက်ပြေးလို့မရရင်ဒီခွေးလေးဒီဘာကိုပတ်ပြေးရမလဲတိုင်ကိုပတ်ပြေးရမလဲတိုင်ကိုပတ်ပြေးရအဲ့တော့တပတ်ပြီးတပတ်တပတ်ပြီးတပတ်ပတ်ပြီးတော့ကျိုးလေးကတပတ်ပတ်ရင်တိုင်ကိုသွားပြီးတော့တပတ်ရစ်ပြန်တယ်နောက်တခါတပတ်ပတ်ပြီးရင်ကျိုးလေးကတရစ်ရစ်တယ်ဆိုတော့နောက်ဆုံးတော့လည်းပဲအဲ့ဒီကျိုးလေးဟာတဖြည်းဖြည်းတူလာပြီးတော့ဘဲချီရင်ဒီခွေးလေးပြန်ဝဲတိုင်ချေရင်မှပြန်ဝေးရတယ်အဲ့ဒီခွေးလေးကဒီတိုင်လေးကမခွာရက်အောင်လို့အစမ်းအတောက်တွေကိုအမုံမြက်တွေကျွေးထားမယ်သူ့ကိုလည်းပဲဟိတတ်တရတတ်တဆင်းဆင်းလေးနဲ့လေပတ်လေးတွေလှလှပပလှုပ်ပြီးကျိုးလေးတွေထည့်လဲလဲပြီးတော့မြန်တိုင်မှာခြိထားရင်ဒီခွေးလေးသဘောမကျနိုင်ဘူးလားကျနိုင်ပါဘူးဆင်းရဲဒုက္ခတွေကိုမမြင်အောင်လို့လေပတ်ကလည်းဟောဒီလေပင်လေးမှာထိမ့်ထားတော့နာရကျင်မှန်မသိရှာဘူးကျွေးထားတာကလည်းအမုံအမြက်တွေထားတော့လေအကောင်းစားနေရာလေးမှာထားပြီးတိုင်မှာခြိထားတဲ့အခါဒီခွေးလေးတည်ညောင်းလို့ပြေးပြန်တော့လေကျိုးတဆုံးပါပဲဒီတိုင်ကိုခွာပြီးပြေးမလားဆိုရင်မပြေးဘူးအဲ့ဒီကျိုးတွေကိုဖြတ်ပြီးပြေးမလားဆိုရင်လည်းပြေးပါဒါကြောင့်လဲပြီးတော့သူ့ကျွေးထားမွေးထားတာတွေကိုသဘောကျနေလို့အဲ့တော့ဒီခွေးဘာလုပ်လဲတိုင်ပတ်ပြေးတယ်ဘာလုပ်လဲတိုင်ပတ်ပြေးတော့ဘယ်မှာပဲဝေးရ
အခုလဲမိမိတို့တွေပြစ္ဆုတ်ပံမှာဘာရချာပါတိစာဘုနာတိဒုက္ခကြီးမခံရဘူးလားအိုးဒုက္ခအနာဒုက္ခအသေးဒုက္ခဒါတော့ခံနေရတဲ့ဟောဒီခန္ဓာကြီးရဲ့အဖြစ်တွေကိုဒုက္ခသစ္စာလို့မွမ်းမံပြီးတော့ဘလောက်ပဲဟောဟောစင်ရဲ့ခြင်းမှန်တရားလို့ဘလောက်ပဲပြပြနှိမ့်ဆက်တတ်တဲ့ခန္ဓာကြီးရဲ့ရစရာမရှိအောင်မွမွကြည့်အောင်ခံနေရပါစေအဲ့ဒီခန္ဓာကိုဘလောက်ပဲပြောပြောတဲ့သိပြီးတော့သဘောပေါက်တဲ့ပုဂ္ဂိုလ်အာနေကြတယ်။ထောင်နေတဲ့နာကလည်းအာနေကြ။အဲ့ဒါကြောင့်မလို့ဒုက္ခကိုမမြင်ပြည့်စုံကျွဲဝချမ်းသာတဲ့ဘဝလေးကိုရပြီဆိုရင်သဘောကျတဲ့တဏှာကမလာပြန်ဘူးလား။ဒါမြင်ကိုယ့်ဘဝလေးကိုပြန်ပြီးတော့ခင်တယ်ပေါ့။စီးစိမ်ဥစ္စာအိုးအိမ်တိုက်တာကားလေးနဲ့ဇင်ကြပြီးနေရရင်ဒီဘဝကိုလက်လွတ်ချင်မှမလား။လက်မလွတ်ချင်ဘူးဆိုရင်ဒီဘဝကိုခင်တာဘယ်သူပါလိမ့်။ဆွဲလန်းတာကရအောင်ကြိုးစားတာကအတဏဥပါဒံကံဆိုတဲ့တရားတွေနဲ့ဟောဒီခန္ဓာကိုယ်ကြီးကိုအငမ်းမရပြန်ခင်ကြီးစည်တဲ့ဥစ္စာတွေကိုပြန်သာယာမိတဲ့အတွက်ကြောင့်မလို့သူ့ရဲ့တန်တန်မှာကျိုးတဆုံးပြေတော့မယ်ဒါနကုသိုလ်လေးမလုပ်ဘူးလားသီလကုသိုလ်လေးမဆောင်ထိုင်ဘူးလားအဲ့တော့သူ့ရဲ့ကျိုးတဆုံးပတ်ပြေးလိုက်တဲ့အခါမှာလူချမ်းသာပြန်ရတယ်နတ်ချမ်းသာပြန်ရဟောဒီမှာလည်းလူစည်းစိမ်လူခန္ဓာမရသာဘူးလားခန္ဓာဘယ်နှပါရပါရီပါလေဩစီစဉ်ဥစ္စာတွေကဖုံးအုပ်လိုက်တဲ့အတွက်ဒုက္ခမမြင်တော့ဘူးမမြင်တဲ့အတွက်ဒီသဘောကိုตาရပြီးတော့မှကျင့်တတ်တယ်ဆိုတော့ကြိုးစားလိုက်တယ်ကြိုးစားလိုက်တော့လူချမ်းသာပြန်ရတော့ခန္ဓာငါးပါးမပေါ်ဘူးလားပေါ်ပါရဲ့ပြောကြည့်အောင်တလုံးညံလွဲတာပါလားခန္ဓာ၅ပါးပဲပြောင်းနေရတယ်။လက်ရှိခန္ဓာကနေနောက်ခန္ဓာမှာပဲပြန်မနေရဘူးလား။အဲဒုက္ခမြဒါနတွေလုပ်ပြီးတော့တက်လိုက်တာခန္ဓာ၅ပါးနေရာမှာပဲပြန်ရောက်သွားတယ်။နောက်တစ်ခါသီလကုသိုလ်တွေဆောင်ထိုင်လိုက်တယ်။ဘယ်ပြန်ရောက်လဲ။ခန္ဓာ၅ပါးမှာပဲပြန်ရောက်ရတယ်။လက်ရှိခန္ဓာ၅ပါးကိုအရင်တည်ပြီးဒုက္ခလို့မမြင်စိတ်တဲ့ဥစ္စာတွေကိုတာယာပွဲထင်ပြီးတော့မြန်ကျူးစားလိုက်တာဒါနကုသိုလ်တွေလုပ်ပြီးတော့အဲ့တော့ဒါနကုသိုလ်ကျိုးတဆုံးနဲ့တက်လိုက်တာခန္ဓာ၅ပါးပဲပြန်ရသွားတယ်။သီလကုသိုလ်တွေနဲ့ကျိုးစားပြီးတော့ကျိုးတဆုံးတက်သွားပါပြီဘယ်နှပဲပြန်ရောက်ခန္ဓာ၅ပါးကြီးပဲပြန်ရပါတယ်အဲ့ဒီခန္ဓာ၅ပါးတွေကြီးပဲပြန်ပြန်ရောက်တဲ့အတွက်ကြောင့်လို့တပတ်တာလဲခဲ့တယ်ဒီခန္ဓာ၅ပါးနဲ့မြန်သုခမြကင်းလို့ရလားမရပါဘူးပတ်တော့မပြေးခဲ့ဘူးလားမပြေးပါဘူးတပတ်ပြီးတပတ်တပတ်ပြီးတပတ်အဝိုင်းကြီးနဲ့သွားခဲ့ပါတယ်နောက်ဆုံးဗမာပြန်နေရလူချမ်းသာဖြစ်တော့လဲခန္ဓာနဲ့ပြန်နေရနတ်ချမ်းသာဖြစ်တော့လဲခန္ဓာနဲ့ပြန်နေရမြမချမ်းသာဖြစ်တော့လေတမင်းအချင်းချင်းတော့ဗာနဲ့ပါယုံနံခန္ဓာတွေနဲ့ဒီနေခဲ့ရတယ်နောက်တစ်ခါတက်ပြန်တော့လေယုံနံခန္ဓာတွေပဲပြန်ရတယ်အဲ့ဒါကြောင့်မလို့ဟောဒီရတဲ့သရဝါဒီသုံးသက်တပုံသားတွေရဲ့ပိုင်ဆိုင်မှုဘလောက်ပဲกว่าတဲ့မင်းတို့တွေတပတ်ပြီးတပတ်လေခဲ့ပါစေအကြီးတန်းအယုတ်ဆိုးတာလေးကိုငါဖျားဟောပြမယ်ဆိုပြီးတော့ယုံနံနဲ့ဖျားငါခန္ဓာသမာဓိတိုင်းမီယုံနံနှစ်ဖြာငါခန္ဓာသမာဓိတိုင်းမီအခုယုံနံနှစ်ပါးခန္ဓာငါးပါးကြည့်သည်ဘာနဲ့တူလဲမေးရင်ခြေတိုင်းနဲ့တူတယ်ဟောဒီခြေတိုင်းဆိုတာကိုဘာကိုပြောတာပါလိမ့်ကိုရထားတဲ့ခန္ဓာ၅ပါးကိုပြောတာယုံနံနှစ်ပါးခန္ဓာ၅ပါးကဘာလို့ခေါ်ရှင်းရပါဘူး။ဒါမြင့်တနေ့တနေ့သရောစင်များသည်ကိုရထားတဲ့ဘဝဟာကျဉ်တ်เสียမကောင်းလိုက်တာဆိုတာကိုအခုပုံဖော်လိုက်တော့ရထားတဲ့ယုံနံရထားတဲ့ခန္ဓာသာသမိရတဲ့ယုံနံသာသမိရတဲ့ခန္ဓာမိဘတွေရတဲ့ယုံနံမိဘတွေရတဲ့ခန္ဓာကိုအပေါင်းအသင်းမိတ်ဆွေအလုံးတော်ရတဲ့အနေချာကိုပြန်ကြည့်တော့ယုံနံနှစ်ပါးခန္ဓာ၅ပါးသည်ဘာရလဲပြီးတော့ခြေတိုင်ရထားတာဘာရထားလဲဒါမြင်ခြေတိုင်တစ်ခုတော့ပေါ်သွားပြီအဲ့ဒီယုံနံနှစ်ပါးခန္ဓာ၅ပါးကခြေတိုင်ဆိုတော့ဒီခန္ဓာကိုဘာလို့ခေါ်ဒုက္ခသစ္စာဘာသစ္စာလဲချမ်းသာတာလားဆင်းရဲတာလားဆင်းရဲတဲ့ခန္ဓာ၅ပါးယုံနံနှစ်ပါးအပေါ်မှာဒုက္ခသစ္စာလို့ဘယ်တော့ပဲဟောဟောသရောစင်များကဒုက္ခသစ္စာလို့လည်းမမြင်ယုံနံနှစ်ပါးခန္ဓာ၅ပါးလို့လည်းမသိဘဲနဲ့ဒီအခြေတက်ကြီးပေါ်မှာငါ၊သူ၊ယောက်ျား၊မိန်းမ၊ငါသား၊ငါသမီးလို့မထင်ခဲ့ဘူးလားယောက်ျားလို့ထင်နေငါသားလို့ထင်နေငါသမီးလို့ထင်နေသတိမရခင်မွန်းယောက်ျားလို့ထင်နေ
အဲ့လိုထင်တဲ့အတွက်ကြောင့်လို့ယုံနာနေပြောက်မသွားဘူးလားခန္ဓာ၅ပါးကပျောက်မသွားဘူးလားယုံနာ၅ပါးခန္ဓာ၅ပါးပျောက်ပြီးတော့ငါသားငါသမီးလို့ထင်ရင်နဲ့အဲ့ဒီပုဂ္ဂိုလ်ရဲ့တန်တမအမြင်မှားသွားပြီအမြင်မှားရင်တခြားလားဒိဋ္ဌိလားဒိဋ္ဌိပါပါဘုရားအမြင်ရင်ခန္ဓာ၅ပါးကိုမသိရင်ဒိဋ္ဌိရှိမရှိရှိပါပါဘုရားပေါ်တဲ့ယုံနာကိုမသိရင်ဒိဋ္ဌိရှိမရှိရှိပါပါဘုရားဩဒိဋ္ဌိဆိုတဲ့တရားဒီလူတိုင်းရဲ့တန်တမရှိလို့ဒိဋ္ဌိယောဂာနဲ့တောင်ပြခဲ့တယ်နော်အဲ့ဒီယောဂာမြင်မြန်ကုအောင်လည်းပဲမပြောခဲ့ဘူးလားဘာကြောင့်တလောက်တတိပေးခဲ့လဲမေးတော့ဟောဒီဒိဋ္ဌိဆိုတဲ့တရားစိုးဝါတာကယုံနာနှစ်ဖြာယုံနာနှစ်ဒိဋ္ဌိငါဒိဋ္ဌိငါသင်္နာလေပတ်မိသင်္နာလေပတ်မိယုံနာနှစ်ဖြာယုံနာနှစ်ဖြာဒိဋ္ဌိငါဒိဋ္ဌိငါသင်္နာလေပတ်မိသင်္နာလေပတ်မိသမီးယုံနာနှစ်ပါးခန္ဓာ၅ပါးဆိုတဲ့တရားပေါ်မှာငါးကောင်သူကောင်ပုဂ္ဂိုလ်တ attva လို့ထင်ရင်ဘာပတ်တော့ယုံနာနှစ်ဖြာခန္ဓာ၅ပါးရထားတာကခြိတန်တမ်းရင်ခြိတိုင်းဆိုတာလဲပေါ်သွားပြီလက်ဘတ်ဆိုတာလဲပေါ်သွားပြီလက်ဘတ်ဆိုတာကငါးကောင်သူကောင်ပုဂ္ဂိုလ်တ attva ငါသားငါသမီးယောက်ျားမိန်းမထင်နေသမျှလက်ဘတ်ရှိနေတယ်မြင်လိုက်လို့ဒါဘသူပဲဝါလို့ပုံဖော်နေရင်လက်ဘတ်ပတ်နေတာငါမြင်နေဆိုရင်လဲငါကြားတယ်ဆိုရင်လဲဒါငါပစ္စည်းဆိုရင်လဲငါသားငါသမီးဆိုရင်လဲဒါယောက်ျားဒါမိန်းမဆိုရင်ကောအမြင်တနေ့တနေ့အဲ့ဒီလက်ဘက်ဆိုတာတွေကိုလည်းသတိထားနော်ရထားတဲ့ခန္ဓာကြီးကလည်းခြေတိုင်ကြီးရထားတော့ခြေတိုင်နဲ့လက်ဘက်တော့ပုံပေါ်သွားပြီကဲအဲ့ဒီလိုခြေတိုင်နဲ့လက်ဘက်ဈာန်မှာဆက်သွယ်ဖို့ဘာရှိကျိုးရှိရကျိုးတစ်ချောင်းရှိရအောင်အဲ့ဒီကျိုးကိုလည်းပုံပေါ်တဲ့နေရာမှာဟောဒီယုံနာနှစ်ပါးဒီဘာသစ္စာအကျယ်ချက်လို့ပေါ်လာတဲ့ခန္ဓာ၅ပါးလည်းဘာသစ္စာသိရင်သဘောကျမလားမသိတဲ့အတွက်ကြောင့်လို့ယုံနာနှစ်ပါးကိုယုံနာနှစ်ပါးကိုငါလို့ထင်နေသူလို့ထင်နေပုဂ္ဂိုလ်တ attva လို့ထင်နေယောက်ျားမိန်းမလို့ထင်တော့ငါလို့ထင်ရင်လည်းငါဘုရားငါခင်တာပဲသူလို့ထင်တော့လည်းသူ့ကိုတွေ့တာပြန်တယ်ယောက်ျားမိန်းမထင်တော့လည်းအချင်းချင်းကခင်ကြပြန်တယ်အဲ့လိုဆိုတော့ဘယ်ပုံမှာသွားခင်နေကြလဲမေးတော့ယုံနာနှစ်ပါးပုံမှာမသိတော့ခင်မိကြတာနော်ယုံနာနှစ်ပါးဒုက္ခသစ္စာလို့သာသိရင်ခင်ကြကြောင်မရှိဘူးအခုတော့ယုံနာနှစ်ပါးခန္ဓာငါးပါးဒုက္ခသစ္စာကြီးအပေါ်မှာအမြင်မှပြီးတော့မှငါတို့ဘာယောက်ျားမိန်းမလို့ထင်ခဲ့တဲ့အတွက်ကြောင့်မလို့ခင်စရာမဟုတ်တာကိုသွားပြီးတော့ခင်လိုက်တဲ့အတွက်ယုံနာနှစ်ဖြာယုံနာခင်တနာခင်တနာမတ်ပါကျူးချီမီယုံနာနှစ်ဖြာယုံနာခင်တနာခင်တနာမတ်ပါကျူးချီမီယုံနာနှစ်ဖြာယုံနာခင်တနာခင်တနာမပါကျူးချီမီမိမိတို့ရဲ့ရထားတဲ့ဘဝဘလောက်ဆိုးရဲဆိုတာကိုအခုပုံပေါ်လိုက်တဲ့အခါမှာယုံနာနှစ်ပါးခန္ဓာ၅ပါးခြိတိုင်းကြီးမှာဟောဒီလက်ဘက်ကိုပတ်ပြီးတော့ဘာနဲ့ခြိတာကျိုးနဲ့ခြိတာတမင်ကျိုးဆိုတဲ့တရားရဲ့ခြိတိုင်းဆိုတဲ့တရားရဲ့လက်ဘက်ဆိုတဲ့တရားရဲ့သုံးမျိုးသောအရာမပေါ်သွားဘူးလားဟုတ်ကျိုးဆိုတဲ့ပစ္စည်းရယ်တိုင်ဆိုတဲ့ပစ္စည်းရယ်ဟောဒီလက်ဘတ်ဆိုတဲ့ပစ္စည်းသုံးမျိုးချပြလိုက်ပြီအဲ့ဒီချပြလိုက်တဲ့အရာကိုဘုရားရှင်ကိုရောမြတ်ကြီးကအေးတဲ့အဲ့ဒီတိုင်တို့ကျိုးတို့လက်ဘတ်တို့ဆိုတာဒီခွေးလေးရဲ့ပစ္စည်းဘာတို့ရဲ့ပစ္စည်းခွေးလေးရဲ့ပစ္စည်းဒီတရားနာကောနာပြီးပြီလားမနာသေးဘူးနော်အဲ့တော့မိမိတို့ရဲ့တန်တန်မှာတိချပြန်ကြည့်။ဟောငါတို့ရဲ့တန်တန်မှာအယုတ်ဆိုးအကြီးတန်လောက်အောင်ကိုဘုရားရှင်ကိုရောမြတ်ကြီးကဒုက္ခသစ္စာဆင်းရဲခြင်းအမှန်တရားကိုဓမ္မအစင်နဲ့ဟောနေလို့မျက်ဝါးထင်ထင်မမြင်နိုင်တဲ့ပုံကိုယ်တွေကိုမြင်လွယ်ထင်လွယ်အောင်ဆိုပြီးတော့ဥမာလေးပြီးသွားပြီ။အခုပြောလိုက်ပါတယ်ခြိတိုင်းဆိုတဲ့အရာရဲ့ကျိုးဆိုတဲ့အရာရဲ့လက်ပတ်ဆိုတဲ့အရာရဲ့ဟောဒီပစ္စည်းသုံးမျိုးမရှိဘူးလား။မရှိပါဘူး။အဲ့ဒီပစ္စည်းသုံးမျိုးစီခွေးလေးရဲ့ပစ္စည်းဒါမြင့်ပိုင်ရှင်တွေ့သွားပြီပိုင်ရှင်ကဘသူအဲခွေးလေးရဲ့ပစ္စည်းအဲ့ဒီခွေးလေးရဲ့ပစ္စည်းကိုသွားပြီးတော့လုနေတဲ့ပုဂ္ဂိုလ်ကြီးမိုက်လုံးဆန်နေပေါ့
လူတဲ့ပုဂ္ဂိုလ်မိုက်တော့တန်နေအဲ့ဒီလိုပုဂ္ဂိုလ်တွေရှိပါတယ်လို့ဘုရားရှင်ကတရားဝါဒီ30ပုံနဲ့လေပတ်နေတဲ့အဖြစ်ကြီးစိုးဝါပုံကိုဒုက္ခသစ္စာအိုနာတိလို့ဟောယုံလေးနဲ့မမြင်တဲ့နားမလည်လွယ်တဲ့ပုဂ္ဂိုလ်တွေအတွက်နားလည်လွယ်အောင်ဟောပြလိုက်ပြီးယုံနံနှပြ၅ခန္ဓာတိဘာလဲပြောရင်ခြေတိုင်းအဲ့ဒီယုံနံနှပခန္ဓာ၅ပုံမှာ၅កောင်း၃កောင်းလို့ထင်ရင်လေပတ်အဲ့ဒီယုံနံနှပခန္ဓာ၅ပုံကိုခင်ရင်ကျိုးခြေလိုက်ပြီးဒါမြင်ကျိုးရဲ့လက်ပတ်ရဲ့ခြေတိုင်းရဲ့သုံးမျိုးပေါ်မသွားဘူးလားရထားတဲ့ယုံနာနှစ်ပါးခန္ဓာငါးပါးကံအကျိုးပြီးကြောင့်ပေါ်တဲ့တရားတည်ဘာလို့ခေါ်ခြေတိုင်းအဲ့ဒီယုံနာနှစ်ပါးခန္ဓာငါးပါးရဲ့အထယ်စုကြီးကိုသားလို့ခေါ်တယ်သမီးလို့ခေါ်တယ်လို့မတတ်မှတ်ထားဘူးလားကဲသမုဒိနယ်ပယ်မှာအခေါ်နေတော့ခေါ်ကြဘုရားရှင်ကိုတော်မြတ်ကြီးစီပင်လဲငါတပိတ်ယူခဲ့မပြောရဘူးလားငါသင်္ကန်းယူခဲ့မပြောရဘူးလားပြောတော့ပြောပါတကယ်မထင်နေပြောတော့တကယ်အခုမိမိတို့ကပြောယုံပြောတာလားတကယ်ထင်တာလားတကယ်ထင်ရင်ဘာရှိမှလဲဘာရှိမယ်တကယ်ထင်ရင်ဆက်ခြေတိုင်းကလည်းရှိမနေဘူးလားတကယ်ထင်မိရင်လက်ပတ်ကြီးကလည်းမပတ်ဘူးလားအဲ့ဒီနှစ်ခုကိုဆက်ပြန်มาပါပါလေပြောအော်ကျိုးဆိုတာကဟောဒီယုံနာနှစ်ပါးခန္ဓာ၅ပါးပေါ်မှာဒုက္ခသစ္စာလို့မသိတဲ့အတွက်ကြောင့်မလို့တဏှာနဲ့ခင်လိုက်တာကျိုးချီတာတဏှာနဲ့ခင်တာကယုံနာနှစ်ပါး၅ခန္ဓာယုံနာနှစ်ပါးခင်တဏှာမှတ်ပါကျိုးချီမည်ဆိုတဲ့အတိုင်းကျိုးချီတယ်ကျိုးချီတယ်ဆိုတာကတဏှာနဲ့ခင်ရင်ချီလိုက်တာတဏှာနဲ့ခင်ရင်ချီလိုက်တာဒါမြင်ရင်လည်းပဲမခင်ရမနေနိုင်ရင်ဘာလုပ်နေတာကြားလိုက်ရင်လည်းပဲသဘောမကျမနေနိုင်ရင်အဲတနေ့တနေ့ချီတဲ့ကျိုးတွေကလည်းထယ်လဲပါလားတတ်ပတ်တဲ့နေပတ်တွေကလည်းထယ်လဲပါလားအဲ့ဒီအဲမှာစည်းစိမ်ဥစ္စာတွေနဲ့ဇိမ်ကျနေပြီးတော့ဒုက္ခလို့မမြင်တာအတိတ်ကလည်းမမြင်ခဲ့ဘူးပစ္စုပန်မှာလည်းပဲဇွတ်ခင်နေရဆိုတော့မြင်လို့လားမမြင်လို့လားမမြင်ပါဘူးအတိတ်ကမမြင်တော့လေကန်းခဲ့တယ်ဟောဒီပစ္စုပန်မှာလည်းမမြင်ဘူးဆိုတော့တူဒီတခြားလားဇုံလုံးကံလားအေးဇုံလုံးကံဘဝနဲ့နေခဲ့ရတာတဘွားလေးလားဘဝတိုင်းလားဒါဆိုရင်အခုပြောထားပါတယ်ခြိတိုင်းရဲ့ကျိုးရဲ့လက်ဘက်ဒီဘသူရဲ့ပစ္စည်းဒါကဥမာပေးတာနော်အခု၃မျိုးကိုပုံဖော်တဲ့နေရာမှာဟောဒီလက်ဘက်ဆိုတာကအမြင်မှားတဲ့ဒိဋ္ဌိကိုပြောတယ်ကျိုးဆိုတာကခင်တဲ့တဏှာကိုပြောတယ်ခြေတိုင်းဆိုတာကရထားတဲ့ခန္ဓာကိုပြောတယ်။ဒါမြင့်ခန္ဓာရှိတဲ့ကျိုးအချီခံရရင်တဏှာနဲ့ခင်ရင်လက်ပတ်ဆိုတဲ့ဒိဋ္ဌိသာရှိမယ်ဆိုရင်အဲ့ဒီဥမာပစ္စည်းဟာခွေးလေးရဲ့ပစ္စည်းလို့ပြောပြတဲ့တန်တရာမှာငါပစ္စည်းငါပစ္စည်းလုပ်ပြီးလုခဲ့တာ။အဲ့ဒါဘယ်လိုပုံကိုလဲဆိုတော့သိဖို့မလိုဘူးလား။အတိတ်ကလည်းယုံနာခန္ဓာဒုက္ခလို့မမြင်တာဘယ်သူပါလဲ။အဲ့ဒီလက်ရှိပြစ္ဆုတ်ပံခန္ဓာ၅ပါးရဲ့ဒုက္ခတွေကိုမြင်လို့ခင်ញံခင်တဲ့တဏှာကလည်းမရှိဘူးလားရှိပါရဲ့ဗျာ။အော်မမြင်လို့ခင်လိုက်ပြန်တော့မကမ်းမြန်ဘူးလားအဲ့ဒီစုံလုံးကမ်းတဲ့ပုံကိုယ်တွေကိုအန္တပုရိသလို့ခေါ်တယ်။စုံလုံးကမ်းတဲ့ပုံကိုယ်ဘယ်လိုခေါ်လဲ။အန္တပုရိသဆိုတာကအဝိဇ္ဇာတဏှာအုပ်ချုပ်ထားတဲ့အတွက်ဉာဏ်ရှိလားမရှိပါဘူး။ဉာဏ်မရှိပါဘူး။အဲ့တော့ဉာဏ်မရှိတဲ့ပုံကိုယ်တွေကမ်းတဲ့ပုံကိုယ်တွေကိုဘုရားရှင်ကိုတော်မြတ်ကြီးကဥပမာနဲ့ပုံဖော်ထားတဲ့နေရာမှာအန္တပုရုဇဉ်ဉာဏ်မရှင်ပုံတွင်ခွေးတူသည်အန္တပုရုဇဉ်ဉာဏ်မရှင်ပုံတွင်ခွေးတူသည်အန္တပုရုဇဉ်ဉာဏ်မရှင်ပုံတွင်ခွေးတူသည်အတိတ်ကလည်းမမြင်လို့ကမ်းလို့ဒုက္ခကြောက်တဲ့ရောက်ခဲ့ပြီးအနာဂတ်တန္တရာလည်းပဲဒုက္ခတွေရောက်အောင်ဟောဒီပစ္စုပန်မှာခန္ဓာရဲ့ဒုက္ခအဖြစ်တွေကိုမမြင်ဘူးဆိုရင်ဇွတ်ခင်နေပြန်ရင်လည်းဒီပုဂ္ဂိုလ်ကမ်းအောင်ပါပဲအဲ့ဒါကြောင့်မလို့အတိတ်ကလည်းကံပစ္စုပန်မှာလည်းမမြင်တဲ့ဇုံလုံးကံတွေကိုဘုရားရှင်ကိုတော်မြတ်ကြီးကဟိနုပမတုတ်ထဲမှာခွေးနဲ့တူတယ်လို့ဟောလိုက်ပါတယ်။တရားကဟောတာလားဘုရားကဟောတာလား။ဘုရားရှင်ကိုတော်မြတ်ကြီးဟာတရားဝါဒီပေါ်မှာမဟာကရုဏာတော်မရှိဘူးလား။ရှိပါတယ်ဗျာ။
တန္တရာကလွတ်စေခြင်းနဲ့မြင်မြန်ကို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 ကဲစေခြင်းနဲ့စွာတတ္တိတွေကိုအချိန်တိုင်းအချိန်တိုင်းမှာပေါ်စေခြင်းနဲ့အတွက်ကြောင့်နိမ့်နိမ့်နည်းနည်းကိုဥမာမပေးဘူးလားအဲ့ဒီပေးလိုက်တဲ့ဥမာကကိုယ့်ရဲ့အဖြစ်နဲ့ကောတူမတူရန်ထားတဲ့ဘုရားမှာစီစဉ်ဥစ္စာတွေနဲ့ဇိမ်ဘလောက်ပဲကြာကြာအဲ့ဒီပုဂ္ဂိုလ်ခြိတိုင်ရထားသည်အဲ့ဒါကိုအမှန်မသိရင်လည်းပဲဒီပုဂ္ဂိုလ်ကြိုးကိုအချိန်မခံရဘူးလားလက်ပတ်ကိုထည့်လက်ပတ်မခံရဘူးလားအဲ့ဒီပုဂ္ဂိုလ်ဒီဟောဒီအဖြစ်ဆိုးနဲ့ကိုရောက်သွားပြီဒီပစ္စည်းဒီဘဒုပစ္စည်းလဲလို့ပိုင်ရှင်ရှာလိုက်ရင်ပေါ်ရတော့မယ်နော်အဲ့တော့မိမိရဲ့တန်တမ်းမှာအမှန်မမြင်လို့အဝိဒ္ဒတနာဖုံးနေသမျှဟုတ်ပြီသုံးခုသောပစ္စည်းသည်ပိုင်ရှင်ရှိမရှိရှိပါပါမူရင်းပိုင်ရှင်ကဘယ်သူပါလဲခွေးလေအဲ့ဒီခွေးလေးရဲ့နေရာမှာတရားမနာတရားအမထုတ်တော့ဘူးဆိုရင်သာသနာတွင်းနဲ့စုံပင်မဲ့အဲ့ဒီပုဂ္ဂိုလ်နစ်နာသွားပြီဒီပစ္စည်းသွားလူတို့မဖြစ်ဘူးလားဖြစ်မလားယနေ့၅ရက်စကံဝင်ကြတဲ့ပုဂ္ဂိုလ်တွေအဖူးတန်သွားပြီတရားနာတရားအထုတ်ခွင့်ရတဲ့အတွက်ကြောင့်မလို့ဒီပစ္စည်းတွေကိုယ့်ပစ္စည်းမဟုတ်တော့ဘူးအဖိုးမတန်ဘူးလားတန်မလားယနေ့ဒီပစ္စည်းတွေကကောင်းလားကောင်းပါဘူး။အော်အလွန်ကိုဟိနုပမတုဆိုရအယုံမြန်ဆုံးဥမာကိုပြီးသွားတာအဲ့တော့ယုံမြန်တဲ့အဖြစ်ဆိုးတဲ့ကိုငါတို့ဟိတဘွားတည်းရောက်ခဲ့တာလားဘဝတိုင်းရောက်ခဲ့တာလားတန်တရာတစ်လျှောက်လုံးမှာဒီကြိုင်အဖြစ်ဆိုးနဲ့ကြုံခဲ့တာအဲ့ဒါကြောင့်လို့ဘုရားရှင်ကိုရောမြတ်ကြီးကချက်သားတို့တဲ့မင်းတို့ရဲ့ဘဝသိဆိုးလုံးလုံးအဲ့ဒီဘဝထဲမှာမင်းတို့တွေရုံမထွက်ရင်တော့ဒီတိုင်းတော့မှာငါဘုရားကသင်တို့ကိုလက်ညွန်မယ်ဟိတိုင်မြန်မြန်ချိုးကြကျိုးမြန်မြန်ဖြတ်ကြလေပတ်မြန်မြန်ဖြုတ်ကြဘုရားကတိုင်ချိုးခိုင်းတယ်ကျိုးဖြတ်ခိုင်းတယ်လေပတ်ဖြုတ်ခိုင်းတယ်ဘာကြောင့်ဒီလောက်ထိမြန်ကရုဏာဒေါသနဲ့ပြောနေရလဲမိတော့အဖြစ်ဆိုးလုံးလုံးယနေ့လူစည်းစိမ်လူချမ်းသာလည်းပဲကောင်းလားမကောင်းပါဘူးဗျာအမှန်ကိုမသိရင်ဟောဒီမှာဟိရုံညံ့တဲ့ဥမာထဲမှာပါသွားတာကခြေတိုင်းဝင့်နေတာအဲ့ဒီဝင့်လို့အာရမအမရတော့လဲကျူးလေးတစ်စုံပြေးပြီးတော့ပတ်ပလိုက်တယ်ကဲလက်ပတ်လေးချိန်တော့မနာတဲ့အတွက်ပျော်မနေဘူးလားကြရပျော်ဘွားနဲ့ပျော်နေရတဲ့ပုံကိုယ်တွေအမှန်မြင်လို့လားမမြင်လို့လားမမြင်ရင်ပိုင်ရှင်ဖြစ်သွားပြန်ပြီယနေ့ပိုင်ရှင်ရှိလားရှိပါဘူးဒီထဲမှာရှိလားရှိပါဘူးမရှိဘူးပေါ့နော်ဝမ်းသာစရာကောင်းပါလေမိမိတို့ငါးရက်စခန်းသာမဝင်ခဲ့ရင်ရှေ့ရှေ့တရားတွေသာအမထုတ်ခဲ့ရင်ဒီအဖြစ်ဆိုးကကိုယ့်အတွက်ဖြစ်သွားပြီဘုရားရှင်ကိုတော်မြတ်ကြီးကအဲ့လိုဥမာပေးပြီးဟောလိုက်တဲ့အခါကျတော့ရဟန်းတော်ဒီတောက်တစ်ခေါက်ခေါက်နဲ့ဆက်ဆက်တီကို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 နာကြီးကုန်ရတယ်။အလွန်ကိုနာကြီးတဲ့အရိုက်အသွင်အပြင်အမှုရာတွေဟာသူတို့ရဲ့တန်တမ်းမှာချင်းချင်းဆက်ဆက်ပြကုန်ကြပြီ။ဖယားဟောလို့ဖယားကိုသိဆိုးနေတာမဟုတ်ပါ။ဖယားအပေါ်မှာနာကြီးနေတာမဟုတ်ပါ။ကိုရတဲ့ဘဝကိုရှင်းရှင်းလင်းလင်းကွက်ကွက်ကွင်းကွင်းသိလိုက်ရတဲ့အတွက်ငါတို့အဖြစ်ဆိုးလိုက်တာ။ငါတို့ဘဝဆိုးလိုက်တာ။ဒီလိုအဖြစ်ဆိုးဘဝဆိုးတွေကိုငါတို့အကျဉ်းချုပ်ရောက်ခဲ့ပြီးပြီ။အမတန်ကိုအယုတ်ဆိုးအကြည့်တန်တဲ့ဘဝနဲ့ငါတို့နေခဲ့ရတာရှက်စရာကောင်းလိုက်တာဆိုပြီးကိုဘဝကိုအမှန်သိတဲ့အတွက်နာကြီးသွားတာ။အဲ့လိုနာကြည့်တဲ့အတွက်ကြောင့်ဘုရားရှင်ကိုတော်မြတ်ကြီးကဘာလို့ခိုင်းတိုင်ချိုးခိုင်းနေကျိုးဖြတ်ခိုင်းနေလေပတ်ဖြုတ်ခိုင်းနေအဲ့ဒါကြောင့်မလို့အမြန်ဆုံးလုပ်မယ်ဆိုပြီးတော့မှကြိုးစားလိုက်တာတန်တရာကလွတ်မြောက်တဲ့ယဟန်ဓာရီဖြစ်ကုန်ကြတယ်။ဒါမြင့်ဒီဥမာလေးဟာကျေးဇူးမများဘူးလား။မိမိတို့အလုံးလေးပဲတနေ့တနေ့ကြည့်လိုက်စမ်းမှာဟောဒီမျက်စိနားနာလျာကိုစိမ့်ဆိုတဲ့သလနာ6ပါးမရှိဘူးလားရှိပါပါကဲမျက်စိနဲ့အစင်းလေးကလည်းနေ့စဉ်မစုံဘူးလားရှိပါပါဈေးတဲ့သွားတဲ့ပုံကိုယ်တိုင်းလည်းမျက်စိဟာကိုရှာတဲ့ပစ္စည်းကိုတွေ့ရင်ပြောမပြောပြောလိုက်ပြီဆိုရင်အဲ့ဒီပစ္စည်းလေးကိုကြည့်ပြီးတော့မှဩော်ဒီပစ္စည်းလေးကိုငါလိုချင်နဲ့တက်နေတာဟောဒီပစ္စည်းဒီအစင်းရုပ်လို့မသိတဲ့အတွက်ကြောင့်မလို့လေပတ်ပတ်မပတ်အဲ့ဒီရှာတာလေးကိုရတော့ခင်နေတော့လဲကြိုးချီမချီဟောခြေတိုင်းမှာဝိရမဝိရဈေးသွာရင်နဲ့ခြေတိုင်းပတ်ပြီးနေသည်ဈေးသွာရင်နဲ့ကဲပတ်ပြီးတယ်ဆိုတဲ့ကွာအယုတ်မဆိုးဘူးလားတနေ့တနေ့ဒီလုတ်ပဲလုံနေကြရတာအယောင်းဝယ်လို့လဲဒီသဘောပဲရောင်းကောင်းလို့ပြောနေပြန်ရင်လဲခြေတိုင်းပတ်ပြီးနေတာရောင်းမကောင်းလို့မပြောတော့လဲခြေတိုင်းပတ်ပြီးနေတာကောင်းလည်းပဲပတ်ပြီးတာပဲမကောင်းလည်းပဲဟာသဘောကျ
တန္တရာထဲမှာရှုပ်ဖွေးပွေလီခဲ့တဲ့ဘဝတွေကိုဘလောက်ပဲဟေးပြောပြောနားအောင်မပြောရင်မရလို့ပါနားအောင်မပြောရင်ရကုန်မရဘူးအခုတော့အကြီးကျန်လာတဲ့ဘဝအစိုးတွေကိုပေါ်ထုတ်ပြီးတော့မှဘုရားရှင်ကနိမ့်နေနေနဲ့ဥမာပြီးတော့ယဟန်တော်တွေကိုကိုကိုနားကြည့်ပြီးတော့မှစူးစမ်းလိုက်ချာတိုင်တွေချိုးပလိုက်တယ်ကျိုးတွေဖြတ်ပလိုက်တယ်ဟောဒီလက်ပတ်တွေကိုကောင်းကောင်းဖြုတ်လိုက်နေတဲ့အတွက်ယဟန်တာတွေဖြစ်မသွားဘူးလားဖြစ်ပါပါဘုရားကဲယနေ့တရားဓမ္မတွေကိုလာပြီးတော့ဟောဒီငါရဲ့စခန်းမှာဝင်ရောက်ပြီးဝိပဿနာအားထုတ်နေတာဒီတိုင်ချိုးနေတာကျိုးဖြတ်နေတာလေပတ်ဖြုတ်နေတာပြောလိုက်ပါဦးတိုင်ချိုးကျိုးဖြတ်လေပတ်ဖြုတ်နေတယ်ဆိုတဲ့အလုတ်ကဘာလုတ်ပါလေဝိပဿနာအလုပ်ဒါနာလေးပြုပြီးတော့မှဘုံဘဝကိုတာယာကျေနပ်နေရင်ဟောဘုံမှန်သမျှဘဝမှန်သမျှခန္ဓာပါတိစ္ဆာမသိတဲ့အတွက်အဝိဇ္ဇာဖုံးပြီးဒိဋ္ဌိလက်ပတ်ပတ်လိုက်တာအဲ့ဒီဘုံဘဝတွေကိုခင်တော့ကြိုးမချီဘူးလားကဲဒီတော့ခန္ဓာပြန်ရင်တိုင်ပြန်ဝေးရမဝေးရဒီလိုနဲ့သွားနေတာပါတန်တရာထဲမှာဒီလိုမသွားဘူးလားသွားနေလားအခုတော့မိမိတို့ကဟေးဝိပဿနာလုပ်ကိုလုပ်တော့တဏှာ6ပါးမှာပေါ်ရပေါ်ရလေးကိုစောင့်ရှုတော့ဘယ်နေရာပေါ်ပေါ်ယုံနာလေးပေါ်ပြီးတော့ဖြစ်နေပြည့်နေတာကိုမကြည့်ခိုင်းဘူးလားမကြည့်ခိုင်းပါဘူးအဲ့တော့ဖြစ်နေပြည့်နေတဲ့အနိစ္စလေးတွေဖြစ်နေပြည့်နေတဲ့အနိစ္စမှုဒုက္ခတွေဖြစ်နေပြည့်နေတဲ့ကိုယ်လိုကိုယ်ကြိုက်မလိုက်တဲ့အနတ္တဒီတရားတွေပေါ်မှာဉာဏ်သက်ဝင်ပြီးရှုနေရင်ရုပ်ကိုယုံမှန်းသိရင်နာမ်ကိုနာမ်မှန်းသိရင်ဒိဋ္ဌိဖြစ်လာယုံနံကိုအမှန်သိတော့ဒိဋ္ဌိပြုတ်သွားရင်လည်းပတ်ဖြုတ်လိုက်ပြီအဲ့ဒီယုံနံဒီပင်ဉာဏ်နဲ့ကြည့်လိုက်ဖြစ်ပြီးတော့ကဲဖြစ်ပြက်ကိုမြင်နေရင်တိုင်ကျိုးနေတယ်ယုံနံတခဏပေါ်လိုက်ချုပ်သွားလိုက်တခဏပေါ်လိုက်ချုပ်သွားလိုက်တခဏပေါ်လိုက်ချုပ်သွားလိုက်တော့တိုင်လေးကျိုးမနေဘူးလားဟောယုံနံဖြစ်ပြက်ကိုမြင်ရင်တိုင်ကျိုးနေတာယုံနံကိုအမှန်သိရင်လည်းပတ်ဖြုတ်နေတာလည်းပတ်လည်းပြုတ်မယ်တိုင်လည်းကျိုးမယ်ဆိုဒီကျိုးပဲနောက်တော့ရှိမလဲရှိရာကိုအကြောင်းမရှိတာကယုံနံရဲ့အနိစ္စကိုမြင်မှတော့ဒုက္ခသစ္စာသိပြီနှိစ္စတာတွေကိုမြင်သွားတဲ့အတွက်ခင်ပြကြောင်မရှိတော့ပါဒါကြောင့်တဏှာကျိုးကောမပြတ်ဘူးလားယနေ့ဝိပဿနာအလုပ်နေတာလှုပ်လှုပ်နေတာဒီတိုင်ချိုးနေတာကျိုးပြတ်နေတာလက်ပတ်ဖြုတ်နေတာမှန်ကောမှန်ရဲ့လားကဲဒီတော့ယနေ့သတော်စင်များကကိုယ့်ရဲ့တန်တန်ထင်ရှားရှိတဲ့တရားတွေကိုပြောထားပါတယ်။ကိုယ်နဲ့ဆက်ပြီးပေါ်တဲ့တရားတွေမှန်များရုပ်ရှုကံတွေ။စိတ်နဲ့ဆက်ပြီးပေါ်သည်များအရှုကံတွေကနာမ်ရှုကံတွေ။ဘယ်ရုပ်ပင်နာမ်ပေါ်ပေါ်ပေါ်တိုင်းပေါ်တိုင်းသိရင်ဒိဋ္ဌိပြုတ်တယ်။အဲ့ဒါလေးကိုလည်းသတော်စင်များကိုတရားရှုတဲ့နေရာမှာရှုွက်လေးလွယ်အောင်ဆိုပြီးတော့သူများပါဇက်ပြန်လမ်းဆုံးပြီးတော့အငေးသားလေးနဲ့ပါဇက်ဟောင်းတာသူများပြောတာကိုနားထောင်ပြီးတော့ဩသူ့ကိုအားကြပြီးကိုယ့်ကိုယ်ကိုကြားစိတ်ပြတ်တတ်တာတွေကဘသူတွေကဗာမြင်နေဗာမြင်နေဗာမြင်နေတုံးတဝါကြီးပြောသွားတဲ့အခါမှာငါကြတော့မမြင်ရနေချင်းဆိုပြီးဝမ်းနေပက်လက်နဲ့စုံနေတဲ့စိတ်ပေါ်သွားတဲ့ပုံစံတွေကိုမရှိဘူးလားဒါမြင့်တရားအားထုတ်တဲ့နေရာမှာအထေတန်တန်ပုံဝန်နှမိတ်နဲ့ဖရာကြီးကြွားလာတာသီရီတွေဖူရတာတွေဥယျာဉ်ပိမ့်မှန်နေမြင်နေရတဲ့အမြင်တွေမှန်သမျှအထေပုံတရံပါတဲ့အတွက်ကြောင့်မလို့ပရမလပညာလားပညာပါဗျာပညာကိုအာယုံပြုတာသမထာပညာကိုအာယုံပြုတာပညာကိုအာယုံပြုမိတဲ့အတွက်ကြောင့်မလို့ပရမယုံနဲ့ပြောက်မသွားဘူးလားပြောက်သွားတော့အထေသန္တန်ပုံကနမိတ်နဲ့မိမိတို့မှာဇီတိပထိုးတွေယဟန္တာတွေဥယျဉ်ပိမ့်မှန်တွေအစရှိသဖြင့်ပုံတရံထဲတွေကိုတင်သွားရင်အရှိယုံနံပြောက်သွားပြီးတော့ဓမ္မအစဉ်တွေဝေးကွာသွားတဲ့အတွက်ဒိဋ္ဌိဖြစ်သွားပြီတမ်းမြင်လည်းပတ်ပြန်ပတ်တာလည်းမတူဘူးလားအဲ့ဒါကိုသွားပြီးတော့မှဩငါအမြင်ကောင်းတယ်ငါတရားတွေတက်လို့မြင်တာပဲဟဲ့ဆိုပြီးตาရသွားတော့အားထုတ်နေရင်းနဲ့တဏှာကျုံးနဲ့ချီခံရပြီခန္ဓာရဲ့ဖြစ်ဖြစ်ကိုမြင်တော့လည်းတိုင်ချိုးနိုင်ရဲ့လားဒါဆိုရင်ပတ်ပြေးနေပြီကဲအဲ့ဒီပုံကိုယ်တွေလည်းတခြားလားပတ်ပြေးရတာပဲလားယနေ့မိမိတို့တွေကိုပြောထားပါတယ်အေးမြင်တဲ့နေရာမှာဟေးဝိပဿနာလုပ်လို့တဲ့ပုံကိုယ်တွေဒီနမိတ်နှမျိုးမြင်ရပြီကွာနမိတ်ဘယ်နှမျိုးနမိတ်နှမျိုးမှာတမာတိနမိတ်နဲ့တတိပဋ္ဌာန်နမိတ်ပြောလိုက်ပါတရားအားထုတ်တဲ့ပုံကိုယ်တွေမြင်ရမှဒီအများကြီးမဟုတ်ဘူးဒီနှမျိုးမြင်ရသွားပြီပထမကတမာတိနမိတ်ဒုတိယကတတိပဋ္ဌာန်
ဒီနမိတ်နှမျိုးမြင်ရပြီဆိုတော့တမာတိနမိတ်ဆိုတာကရှုရမယ်အရှုခံတတိပဋ္ဌာန်၄ပါးမှာရုပ်ကိုအလေးပေးရှုတဲ့ကာယ ानु ပတနာတတိပဋ္ဌာန်စိတ်ကိုအလေးပေးရှုတဲ့စိတ်တ ानु ပတနာတတိပဋ္ဌာန်ဝေဒနာကိုအလေးပေးရှုတဲ့ဝေဒနာ ानु ပတနာတတိပဋ္ဌာန်ယံခာယုတ်ယံခာနံသဘောတရားတွေကိုရှုနေတဲ့ဓမ္မ ानु ပတနာတတိပဋ္ဌာန်လို့တတိပဋ္ဌာန်ဘယ်နှပါ၄ပါးအဲ့ဒီ၄ပါးပေါ်မှာသတ္တရဏမှာပေါ်နေတဲ့ယုတ်နံဓမ္မစီဟာဒီတတိပဋ္ဌာန်၄ပါးပဲပေါ်တာပါအဲ့ဒီပေါ်နေတော့ကိုနဲ့ဆက်ပြီးလှုပ်တာနာတာပူတာအေးတာတောက်နာတင်းတာပေါ်တိုင်းပေါ်တိုင်းဗာတရားကဲအဲ့ဒီယုတ်တရားလေးကိုအလေးပေးရှုနေတဲ့အခါမှာပေါ်တဲ့နေရာလေးမှာပေါ်တိုင်းပေါ်တိုင်းလှုပ်တာလေးပေါ်လဲယုတ်နာတာလေးပေါ်လဲယုတ်ကျင်တာလေးပေါ်လဲယုတ်ပူတာတောက်နာလေးပေါ်တာလဲယုတ်ကြိုက်တာခဲတာလေးပေါ်တာလဲယုတ်ဆိုတော့ယုတ်ကိုယုတ်မှန်းသိနေရင်တမာတိနမိတ်ဗာနမိတ်တော့တမာတိနမိတ်ရတဲ့ပုဂ္ဂိုလ်သည်ဘလောက်ကျေးဇူးများလဲမေးတော့လေပတ်ဖြုတ်လိုက်ပြီဘာဖြုတ်လိုက်တော့ဒါမြင့်တမာတိနမိတ်ရတာနဲ့ကိုလေပတ်ဖြုတ်နေပြီကိုယ့်ရဲ့ကိုယ်မှာပြနေတဲ့နာရာကျင်နာကြိုက်တာခဲတာတွေကအချင်းချင်းပြဘူးလားပြတိုင်းပြတိုင်းဒီသဘောလေးကဗာတရားငါနာတာပါလားငါဆုငါအောင်နာပါလားဆုတာအောင်နာနာတာဗာတရားအဲပေါက်ပြန်နေတဲ့ယုတ်တရားလို့အဲ့လိုအမှန်ကိုသိနေရင်ဒီပုဂ္ဂိုလ်ဒီလေပတ်ပြုတ်သွားပြီဒါမြင့်နမိတ်နှမျိုးမှာပထမတမာတိနမိတ်လေးကဓမ္မပရမတ်သဘောလေးကိုကောင်းစွာသိရင်ယုတ်ကိုယုတ်မှန်သိတာနဲ့လေပတ်ပြုတ်သည်တခါကိုယ့်ရဲ့တန်တမာတရားယုံပြုတ်ပြီးတော့မှလိုက်ခနဲဝန်းနေတာ ड़ी လိုက်ခနဲဝန်းတာ ड़ी မရှိဘူးလားဝန်းနေတာကလည်းငါကောင်သူကောင်ဝန်းနေတာလားဝေဒနာခံစားတာလားဝန်းတာလည်းငါကောင်သူကောင်ပုဂ္ဂိုလ်တ ত্ত্ব ဝါကဝန်းတာလားဝေဒနာခံစားတာလားသခန္ဓာတာကဝေဒနာဆိုတော့ငါကောင်သူကောင်ပုဂ္ဂိုလ်တော်ပါလားဝေဒနာလေးပါလားလို့သိလိုက်စမ်းမှာတမာတိနမိတ်ဝေဒနာလို့သိလိုက်ရင်ပါပြုတ်သွားလေပတ်ပြုတ်သွားပြီဒါမြင်ငါရဲ့စကံဝင်ရတာတဲကြီးစုများပါလားမိမိတို့ရဲ့တန်တမ်းမှာအရှိတရားတွေကိုသိဝင်မရဘူးလားရသွားလားဒါမြင်ဘုရားရှင်ကိုတော်မြတ်ကြီးကဟေးအကောင်းဆုံးလို့ဝိပဿနာကိုလုပ်တဲ့ပုဂ္ဂိုလ်တွေတိုင်ချိုးနေတာကျိုးဖြတ်နေတာလေပတ်ဖြုတ်နေတာကမင်းတို့အမြင်မှန်သိကြပေါက်ရမယ်လို့ဘုရားကအပိတိုက်တွန်းဟောကြားတဲ့တရားငါရဲ့စကံမှာလာမစုံနေဘူးလားစုံရတဲ့အတိုင်းလည်းအခုနမိတ်နှမျိုးနဲ့ခွဲပြလိုက်တော့တမာတိနမိတ်ရတဲ့ပုဂ္ဂိုလ်ဒီဟောဒီအကြည်တန်ရုပ်ဆိုးတဲ့ပစ္စည်း၃မျိုးထဲမှာစတင်ပြီးလေပတ်ကိုဖြုတ်လိုက်ပြီဒါမြင်ရင်ဒီပစ္စည်းဒီပိုင်ရှင်သူ့အနေနဲ့သူဖြစ်သွားလိမ့်မယ်ကိုယ်နဲ့မဆိုင်တော့ဘူးနောက်ကတော့ငါအတင်းလူခဲ့တာနော်အခုတော့ကိုပစ္စည်းဟုတ်သေးလားဟုတ်ပါဘူးဟောပေါ်လာတဲ့တရားလေးကိုသိချာကြည့်လိုက်တဲ့ကိုယ်နဲ့ဆက်ပြီးတော့နှာခေါင်းနာတိဝပြတဲ့တိုးတာအေးတာနှွေးတာတွေကယုတ်တရားဒါလေးကိုအာရုံပြုပြီးခံစားနေတဲ့အပိုင်းမှာဝန်တာတာတွေဝန်နေတာတွေဘာပဲပေါ်ပေါ်ဝေဒနာအလုတ်ပါလားလို့သိလိုက်ရင်အဲ့ဒီပုဂ္ဂိုလ်တမာတိနမိတ်ရတဲ့အတွက်ဒိဋ္ဌိပြုတ်သွားရင်လေပတ်ဖြုတ်လိုက်ပြန်တယ်တခါအဲ့ဒီအာရုံလေးတွေကိုသိနေတာကလည်းပဲဘာကသိတာစိတ်ကသိတာဘာကသိတာလဲစိတ်ဆိုတာငါဟုတ်သလားဟုတ်ပါဘူးယောက်ျားမိန်းမဟုတ်သလားဟုတ်ပါဘူးပုဂ္ဂိုလ်တ ত্ত্ব ဟုတ်သလားဟုတ်ပါဘူးသိတာကဘသူကသိတာစိတ်ကသိတာဒါမြင့်စိတ်ကသိတယ်ဆိုတော့ဒါစိတ်တရားပဲလို့သိနေရင်တမာတိနမိတ်စိတ်ပေါ်တာကိုပုံမှန်သိရင်တမာတိနမိတ်ဒိဋ္ဌိပြုတ်မနေဘူးလားအဲ့ဒါလို့ဆိုရင်ရုပ်ပေါ်လဲရုပ်မှန်သိရင်ဝေဒနာပေါ်လို့ဝေဒနာမှန်သိရင်စိတ်ပေါ်လို့စိတ်မှန်သိရင်အဲ့ဒီပုဂ္ဂိုလ်ဒီလေပတ်ဖြုတ်လိုက်ပြီနမိတ်နှမျိုးထဲမှာတမာတိနမိတ်ဆက်ရသွားပြီအဲ့ဒီကနေတရားတွေရှုရင်းရှုရင်းကနေပြီးတော့မိမိတို့ရဲ့တန်တမာလိုချင်မှုလေးပေါ်ရင်လည်းပဲယုတ်နံခွဲလိုက်ရင်ယံခာယုတ်ပေါ်ရင်လည်းတိယံခန္ဓာပေါ်ရင်လည်းတိဆိုတော့ကိုကယုတ်ဝေဒနာစိတ်တွေကိုရှေ့ကတိထားပြီးပြီဖြစ်တဲ့အတွက်ကြောင့်မလို့လိုချင်မှုလေးပေါ်ရင်ဒီအမှတ်သားလေးကနံရှုကံစိတ်ပြတ်မှုလေးပေါ်ရင်လည်းပဲနံရှုကံတောင့်တမှုကြောင့်ညမှုပေါ်ရင်လည်းပဲဒါမြင့်သူ့အမှတ်သားလေးအမှတ်သားလေးကိုမြင်တိုင်းမြင်တိုင်းဒါဒီပင်ဟိစိတ်မှာပေါ်တဲ့နံရှုကံနံရှုကံလို့နံတရားလေးပေါ်မှာညံလဲ့ရင်သမารိနမိတ်ကောင်းစွာတည်တဲ့အတွက်ကြောင့်မလို့ဓမ္မ ानु ပတနာစိုက်ခဲ့ရင်မိမိရဲ့တန်တမ်းမှာအမြင်စင်တာကလင်းမြန်စွာဖြစ်ဖြစ်တော်မြင်ရဦးလားမြင်ရမလားမြင်ပါဘူး။ဒါမြင့်ယုတ်ကိုယုံမှန်းသိရင်နံကိုနံမှန်းသိရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တမ်းမှာသမာရိနမိတ်ရသွားပြီ။ဘာပြုတ်သွားလဲမေးတော့လေပတ်ပြုတ်သွားတယ်။ဘာပြုတ်သွားလဲ။ဒါမြင့်ဒီလိုနေလားဆိုတော့မနေသေးဘူး။တတိပဋ္ဌာန်နမိတ်ကိုရအောင်ကြိုးစားရမယ်။တတိပဏ္ဏမိကိုရအောင်ကြိုးစားမယ်ဆိုတော့နှာခေါင်းနာသီးဝါမှာပေးထားတဲ့တိုးတာအေးတာနှွေးတာကလည်းရှုသွင်းကြိုက်မှသာတိုးတာအေးတာပေါ်တာကဲတိုးတာအေးတာကိုအသာထားလိုက်အေးတာနဲ့နှွေးတာကိုပဲထင်ရှားအောင်ပြရင်ရှုသွင်းကြိုက်မှအေးသဘောလေးပြရင်ရှုထုတ်ကြိုက်မှနှွေးသဘောလေးကိုမလာဘူးလားအေးတာနဲ့နှွေးတာပြိုင်ပေါ်လား
အေးဒါပေါ်တဲ့အချိန်မှာနှွေးဒါဖြစ်ပြီလားဖြစ်ပါဘူး။နှွေးဒါလည်းစားတော့ကအေးဒါရှိသေးလားဖြစ်ပါဘူး။အေးဒါလည်းပြန်သိလိုက်ကောနှွေးဒါကရှိသေးလားဖြစ်ပါဘူး။ကဲအဲ့ဒီသဘောတွေကပေါ်တဲ့ဉာဏ်မှာပဲဖြစ်ပြီးရင်ဖြစ်ပါဘူး။နှွေးတဲ့ရုပ်သဘောလေးလည်းဖြစ်ပြီးရင်ဖြစ်ပါဘူး။အေးတဲ့ရုပ်သဘောလေးလည်းဖြစ်ပြီးရင်ဖြစ်ပါဘူး။ဖြစ်နေပြနေတဲ့တရားတွေသာလေဟေးဟောဒီတစ်ခုလုံးတစ်ကောင်လုံးမှာအနှံ့ပြနေပါလားလို့ကောင်းစွာသဘောပေါက်ရင်အဲ့ဒီပုဂ္ဂိုလ်ရဲ့တန်တမာတတိပဋ္ဌာန်နမိတ်ရသွားပြီ။ပါနမိတ်ရသွားတတိပဋ္ဌာန်နမိတ်ရရင်တိုင်ကျိုးတာကိုမြင်သွားပြီယုတ်နံရဲ့ဖြစ်ပျက်ကိုမြင်ရင်တတိပဋ္ဌာန်နမိတ်တိုင်ကျိုးသွားပြီပေါ့ယုတ်ဆိုတာငါလားသူလားခန္ဓာလားခန္ဓာသည်ဖြစ်ပြီးပျက်လို့တိုင်ကျိုးတာဖြစ်ပြီးပျက်လို့တိုင်ကျိုးတာတမ်းမြခဏခဏဖြစ်ပျက်နေတော့တိုင်မိတိုင်ကျိုးနေတာအဲ့ဒါကိုမမြင်ရင်သာတိုင်ပတ်ပြေးနေတာအခုမြင်တဲ့ပုံကတော့တိုင်ကျိုးတာကိုရှင်းလင်းမြင်သွားတော့ဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်ကိုယ်နဲ့ဆက်ပြီးပေါ်တဲ့တရားကကိုယ်မှာပြဲစိတ်နဲ့ဆက်ပြီးပေါ်တဲ့နန္ဒရားကလည်းစိတ်မှာပြဲအဲ့ဒီလိုဖြစ်တာပြက်တာကိုမြင်ရင်တိုင်ကျိုးတာကိုမြင်တယ်လို့တတိပဋ္ဌာန်နမိတ်ရသွားပြီဖြစ်ပြက်မြင်တဲ့ပုံကဘာနမိတ်ရတတိပဋ္ဌာန်နမိတ်တမ်းမြင်တတိပဋ္ဌာန်နမိတ်ဆိုတာကအမှန်မြင်လို့ရသွားတာလဲပါကောင်းပြုတ်ဘူးလားပြုတ်ပါတယ်တိုင်ကောမကျိုးဘူးလားပြုတ်ပါတယ်အတိုင်လဲကျိုးသွားပြီလေပံလဲပြုတ်မှာတော့ဒီကျိုးချီးကြကိုမရှိတော့ဘူးရှိပါဘူးခင်ဗျကြိုက်တဲ့နေရာသွားချီရအောင်မလားရပါဘူးဒါကြောင့်လဲပြီးတော့တိုင်ကျိုးလေပံပြုတ်သွားလို့မှန်ကောမှန်ရလားအဲ့လိုဆိုရင်ကိုကတရားအထုတ်တဲ့နေရာမှာနမိတ်နှမျိုးအရေးကြီးပါတယ်တတိပဋ္ဌာန်နမိတ်ရပြီဆိုဖြစ်ဖြစ်မြင်သွားပြီရုပ်ရှုလည်းပဲရုပ်ရဲ့ဖြစ်ဖြစ်ဝေဒနာရှုလည်းဝေဒနာရဲ့ဖြစ်ဖြစ်စိတ်ရှုလည်းစိတ်ရဲ့ဖြစ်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 လို့အပြောနေတော့မရဘူးနော်အခုမိမိတို့ရဲ့တန်တန်မှာကြည့်လိုက်ပါတဲ့အာယုံလေးကအခုပြောနေတဲ့အတန်လေးတန်ပေါ်မယ်ပေါ့နော်ကဲအဲ့ဒီအတန်လေးဒီပင်ပထမပေါ်တော့ကတော့ရှိတယ်ကြည့်လိုက်တော့ရှိသေးလားရှိတော့ပါဘူးဖြစ်ပြီးတော့ဟောဒါမြင့်ခန္ဓာလေးသည်တခန္ဓာပြီးတခန္ဓာရုပ်လေးတွေကတရုပ်ပြီးတရုပ်ပြပြီးတော့ပြက်သွားပြက်သွားတော့တခန္ဓာပြီးတခန္ဓာဆော့မသွားဘူးလားအဲ့ဒါကိုကျေးဇူးတော်ရှင်မောဂုတ်စရပြည့်ကဘုရားရှင်ရဲ့အလိုတော်ကြောင့်ဟေးဟောဒီပိဿုပန်နေနဲ့သုံးချားထဲမှာဉာဏ်ဝင်လိုက်ရင်ကွာတဲ့အဲ့ဒီအရှုဉာဏ်၅ပါးသည်လောကီမက်လို့လဲခေါ်တယ်မိမိတို့ရဲ့တန်တန်မှာနေမထွက်ခင်မှာဟေးအဲ့ဒါရောင်ကြီးတန်းလာပြီးအာယုံတက်လာပြီးအဲ့ဒီပုဂ္ဂိုလ်သည်ဘာမြင်လဲမေးရင်ရှေ့ပိုင်းကခန္ဓာလေးတွေရဲ့အပြက်ကိုမြင်ခန္ဓာစွန့်လာမြင်နေနောက်ပိုင်းမှာကလည်းပဲကိလေသာတဏှာကိုလာခွင့်မပေးတဲ့အတွက်တဏှာကိုလည်းစွန့်ထားတယ်လို့ဝိပဿနာဉာဏ်အမြင်တတိပ္ပံနမိတ်ထင်တဲ့ပုဂ္ဂိုလ်ကိုအဲ့လိုဟောသွားတယ်ရှေ့ပိုင်းကခန္ဓာစွန့်လာမြင်နေနောက်ပိုင်းကဘုသူ့ကိုစွန့်လိုက်တဏှာကိုစွန့်လိုက်တာလာခွင့်မပေးဘူးလေအဲ့ဒါကြောင့်မလို့ကိုကရှုတိုင်းရှုတိုင်းမှာအရှုခံတရားတွေဘယ်နေရာပေါ်ပေါ်တတိပဋ္ဌာန်နမိတ်ရပြီဆိုရင်ရုပ်ရှုလည်းဖြစ်ပြမြင်ရှေ့ပိုင်းကခန္ဓာအစွန်ကိုမမြင်သွားဘူးလားတနည်းပြောရင်အဲ့ဒီခန္ဓာလေးပြက်သွားတာကိုနောက်စိတ်ကခဲခတ်တာရှေ့ပိုင်းကရုပ်ခန္ဓာလေးပေါ်လို့ရုပ်ခန္ဓာရဲ့အပြက်ကိုမြင်တာလေနောက်ကစိတ်ကခဲခတ်တာပဲနော်မှန်ကောမှန်ရဲ့လားကဲကိုယ့်ရဲ့တဏ္ဍာန်လေးမှာလူချင်းမူလေးပေါ်တဲ့နောက်စိတ်နဲ့ခဲခတ်ရှိသေးလားဒါမြင်အဲ့ဒီနောက်စိတ်ကအကဲခတ်တဲ့အခါမှာရှိနေတဲ့အခိုက်အတန့်လေးကမရှိတာလေးမြင်လိုက်တာရှိရခန္ဓာလေးကဖြစ်ကောဖြစ်ဘူးလားဖြစ်ကောမဖြစ်သွားဘူးလားပြက်သွားတာဒီသေးတာပြက်သွားတာဒီဖြစ်လာတာကသေမလို့ဖြစ်တာရုပ်ခန္ဓာဖြစ်တာလေသေမလို့ဖြစ်တာကြည့်လိုက်တော့ပြက်သွားတာကသေတာအဲ့ဒါကိုနောက်ခန္ဓာနဲ့ကြည့်လိုက်တော့ဟောစိတ်မှဉာဏ်ရှင်သားတော့မြင်သွားပြီအဲ့ဒီမြင်စေအခိုက်အတန့်မှာတော့ရှိသေးတယ်ပေါ့နော်အဲ့ဒီရှိတဲ့အမြင်လေးကိုရှင်တယ်လို့ခေါ်တယ်။ရှိကပြက်သွားတာကိုသိတယ်လို့ခေါ်တယ်။အဲ့ဒါကိုရှိအသေးကိုနောက်ရှင်နဲ့မြင်တာဝိပဿနာ။ရှိအသေးကိုနောက်ရှင်နဲ့မြင်တာဝိပဿနာ။မှန်ကောမှန်ရဲ့လား။အဲ့တော့နောက်အရှင်ကဟောဒီရှိအသေးလေးကိုမြင်တယ်ဆိုတော့ခန္ဓာလေးပြက်သွားပြက်သွားပြက်သွားတာကြီးမတွေ့ရဘူးလား။မတွေ့ရပါဘူး။အဲ့ဒါနမိတ်မျိုးမှာတတိပဋ္ဌာန်နမိတ်ဟောဝိပဿနာလုပ်ကိုလုပ်တဲ့အတွက်ဘုရားရှင်ကိုရမေကြီးကဟောလိုက်တယ်ဒီပစ္စည်းတွေမှာကွာတဲ့တိုင်ချိုးတာကိုပြသွားတာဘာချိုးတာအမှန်မြင်တဲ့အတွက်ကြောင့်မလို့ရုပ်ကိုယုံမဲ့နံကိုနံမဲ့မသိခဲ့ဘူးလားလက်ဘက်ကပြုတ်မပြုတ်အဲလိုဆိုရင်တတိပဋ္ဌာန်နမိတ်ကိုမြင်တဲ့ပုဂ္ဂိုလ်များသည်ဘလောက်ကျေးဇူးများလဲမေးတော့ယုတ်နံအနိစ္စယုတ်နံအနိစ္စမြင်လေကမြင်လေကခန္ဓာခြေတိုင်းကျိုးလေသည်ခန္ဓာခြေတိုင်းကျိုးလေသည်ယုတ်နံအနိစ္စယုတ်နံအနိစ္စမြင်လေကမြင်လေကခန္ဓာခြေတိုင်းကျိုးလေသည်ခန္ဓာခြေတိုင်းကျိုးလေ
အခုရုပ်ကိုပဲအာယုံပြုပြုနာမ်ကိုပဲအာယုံပြုပြုဖြစ်တာပြက်တာသတိပ္ပံနိမိတ်ကိုရရင်ခန္ဓာခြေတိုင်းကျိုးတယ်လို့မဟောလိုက်ဘူးလားဒါမြင့်ခြေတိုင်းကျိုးတာသည်အမှန်မြင်လို့ကျိုးတယ်ဆိုတော့အမှန်ရှိတဲ့တရားကဘာနဲ့ပါကျိုးနေတယ်ကဲရုပ်ကိုယုံမဲ့နာမ်ကိုနာမ်တမာတိနိမိတ်မှာကောင်းစွာပြည့်ပြောင်သိခဲ့တဲ့အတွက်ကြောင့်မလို့ဒိဋ္ဌိပြုတ်မပြုတ်ပြုတ်ပါဘူးဩော်ဒါလို့ဆိုရင်ခြေတိုင်းကျိုးတာမြင်တိုင်းမြင်တိုင်းခြေတိုင်းကျိုးပြီငါဒိဋ္ဌိမရှိလည်းပတ်ပြုတ်လေသည်ခြေတိုင်းကျိုးပြီငါဒိဋ္ဌိမရှိလည်းပတ်ပြုတ်လေသည်ဘာဘာပြုတ်သွားခြေတိုင်းကမကျိုးဘူးလားအဲ့ဒီသဘောလေးကိုပြန်ပြီးကြည့်နော်တမာတိနမိတ်လေးကိုဒီတုန်းကလည်းပတ်ပြုတ်တယ်။တတိပ္ပဏနမိတ်ကိုမြင်တော့ခြေတိုင်းကျိုးတယ်။ဒါမြင်နမိတ်နှမျိုးမြင်လိုက်ရင်ရှင်းသွားပြီ။သရစင်မြတ်ကိုထပ်ပြီးတော့အမြင်လေးကိုကောင်းစွာတည်အောင်ပြောရင်အာနာပါနာလေးပြေတော့နှာခေါင်းနာသီးဝါမကြည့်ရဘူးလား။ရှင်းပါပါဘူး။ဒါမြင်နှာခေါင်းနာသီးဝါလေးမှာတိုးတာလေးကောမပေါ်ဘူးလား။အေးဒါနွေးတာလေးကောမပေါ်ဘူးလား။ရှူသွင်းရှူတော့အချက်ချက်လုတိုင်းမှာဒီသဘောလေးပေါ်နေတာကိုပေါ်တိုင်းပေါ်တိုင်းသိနေတဲ့အတွက်အေးဒါလေးပေါ်တယ်နွေးဒါလေးပေါ်တယ်တိုးဒါလေးပေါ်တယ်ပေါ်တိုင်းပေါ်တိုင်းကပြနေတဲ့တရားဒီအစုကံဘာတရားဟုတ်ဒါလို့သိရင်ဘာနမိတ်ရတမာရီနမိတ်အမှန်ကိုသိတဲ့အတွက်ဒိဋ္ဌိပြုတ်မပြုတ်နေဘပြုတ်သွားပြီမှန်ကောမှန်ရဲ့လားအဲ့ဒီတရားလေးကိုကြည်ရင်ကြည်ရင်ကြည်ရင်ကနေပြီးတော့မှဟော့တိုးတဲ့နေရာမှာကြည့်လိုက်ပါဖြစ်ပြီးရင်အေးဒါလေးကလည်းဖြစ်ပြီးရင်တတိစ္ဆပဏ္ဏမိတ်ပေါ်သွားဘူးလားဒါမြင်နှာခေါင်းနာသီးဝါးလေးမှာကြည်ရင်ကိုပဲသမာဓိနမိတ်တတိပ္ပဏ္ဏမိတ်ကရှင်းနေတာပဲအဲ့လိုဆိုရင်ဒီအပြက်လေးကိုမြင်နိုင်မြင်နိုင်တတိပ္ပဏ္ဏမိတ်ခြေတိုင်းကျိုးတာလေးကိုမြင်တယ်အမှန်ကိုမြင်တဲ့အတွက်ကြောင့်မလို့ဒိဋ္ဌိလက်ပတ်ပြုတ်တယ်ဒါလို့ဆိုရင်လက်ပတ်လည်းပြုတ်ခြေတိုင်းလည်းကျိုးရင်တဏှာကျိုးလည်းမချိလို့မရတော့ဘူးဒါကြောင့်လက်ပတ်ပြုတ်ပြီငါဟာတိမရှိတဏှာကျိုးပြတ်သည်လက်ပတ်ပြုတ်ပြီငါဟာတိမရှိတဏှာကျိုးပြတ်သည်တဏှာကျိုးကပြတ်မသွားဘူးလားတဏှာကျိုးမှပြတ်ရင်ဥပါဒံကံနေမလာတော့ဘူးမလာရင်သမှုရတ္တသသိတယ်ဆိုတာကယုံမတန်ညာမရှိနဲ့တော့တဏှာကျိုးပြရင်သမှုရတ္တသသိတယ်ခန္ဓာခြေတိုင်းကျိုးတာကိုမိမိတို့ပြတိုင်းပြတိုင်းလေးမှအာယုံပြုပြီးသိနေတာကမကတ္တသဟောဒီခြေတိုင်းလေးကျိုးနေတာကဒုက္ခတ္တသခြေတိုင်းဆိုတာတခြားလားခန္ဓာလားကျိုးတယ်ဆိုတာတခြားလားဖြစ်ပြက်လားခန္ဓာဖြစ်ပြက်ဘာတ္တသသမီးခြေတိုင်းလို့ပြောထားတဲ့ခန္ဓာ၅ပါးပေါ်မှာခြေတိုင်းကျိုးတယ်ဆိုရင်လေဒုက္ခသစ္စာအဲ့ဒီခြေတိုင်းကျိုးတာကိုမြင်တာကမေကသစ္စာကျိုးပြတ်သွားတာကသမုဒယသစ္စာသေးတာရှင်းရလားအဲ့တော့ကျိုးပြတ်လို့သမုဒယသစ္စာသိမှတော့နောက်ထပ်တိုင်ပြန်ပတ်เสียလို့သေးလားတိုင်ကောဝတ်เสียလို့သေးလားမလို့ရင်ဒီအဖြစ်ကလွတ်သွားတာဒီချမ်းသာတဲ့နိဗ္ဗာန်ဒါမြင်နိရောဓသစ္စာမဆိုင်ဘူးလားဟာနိရောဓသစ္စာဆက်ရတာဒီပစ္စည်းတွေဒီကိုပစ္စည်းမဟုတ်တော့လို့ကိုပစ္စည်းသာဖြစ်မယ်ဆိုတိုင်ပတ်အောင်ပါအခုတော့ဘဝတန်တရာလျှောက်မှာတော့ကိုပစ္စည်းမဖြစ်ခဲ့ဘူးလားအခု9ရက်စကန်းဝင်လိုက်တော့ကိုပစ္စည်းဟုတ်သေးလားတမ်းမြင်ပိုင်ရှင်ပြန်ပေးလိုက်တော့ပိုင်ရှင်ကဘာတူလဲခွေးလေးပစ္စည်းခွေးလေးပြန်ပေးလိုက်ပါဘုရားရှင်ကိုတော်မြတ်ကြီးကအဲ့ဒီပစ္စည်းကမင်းတို့နဲ့မဆိုင်ဘူးကွာတဲ့ဒါခွေးပစ္စည်းကွာတဲ့အဲ့ဒီခွေးလေးပစ္စည်းကိုအတင်းတူခဲ့တာကတန်တရာမှာရှိခဲ့ပါပြီအဲ့ဒီအဖြစ်တွေကြောင့်လေဟောလူချမ်းသာဆိုတာအလကားနတ်ချမ်းသာဆိုတာအလကားတိုင်ပတ်ပြေးနေတာလူချမ်းသာဆိုတာလည်းတိုင်ပတ်ပြေးနေတာနတ်ချမ်းသာဆိုတာလည်းအဲနောက်တကသံမြေတိုင်မှာလူချင်းပါသေးတယ်ဆိုရင်တိုင်ပတ်ပြေးဦးမှာအဲ့ဒါကြောင့်မလို့ဒီလောက်အဖြစ်ဆိုးတဲ့ဘွားကြီးကိုမင်းတို့မြင်မြန်ဆန်ဆန်ကွာတဲ့ရုပ်သိမ်းမှာတော့ဆိုပြီးတော့ဘုရားရှင်ကိုတော်မြတ်ကြီးကတိုင်ချိုးပုံတွေကျိုးဖြတ်ပုံတွေလက်ပတ်ဖြစ်ပုံတွေကိုကောင်းစွာပြတ်လိုက်တာကဝိပဿနာမြင်မြန်လို့မှန်ကောမှန်ရလားအခုဝိပဿနာလုပ်တော့နမိတ်ကဘယ်နှမျိုးပဲမြင်ရမှာကိုယ့်ရဲ့ခန္ဓာပေါ်နေတဲ့ယုံနံကိုသိရင်ဘာနမိတ်ရအဲ့ဒီယုံနံလေးတွေအပြက်ကိုမြင်ရင်ပြန်ပြီးမိဗမယ်ကိုယ့်ရဲ့ခန္ဓာကိုယ်မှာလှုပ်တယ်နာတယ်ပူတယ်အေးတယ်တောက်တယ်တင်းတယ်ပေါ်တယ်တရားကိုယုတ်ယုတ်လို့သိနေတဲ့အသည့်လေးကရွတ်စရာမလိုဘူးနော်မြင်လေးနဲ့စောင့်ကြည့်လို့သိနေတဲ့ယုတ်တရားကိုယုတ်တရားလို့သိရင်ဘာနမိတ်ပေါ်အဲ့ဒီယုတ်တရားလေးတွေပြက်သွားတာကိုမြင်ရင်နှ
ဒါမြင်တတိပဋ္ဌာန်နမိတ်တိုင်ကျိုးတဲ့သဘောလေးကိုသိနေရင်ယုံနံကိုအမှန်သိတဲ့လေပါကောပြုတ်မနေဘူးလားဒါကြောင့်ယုံနံအနေစာယုံနံဒုက္ခယုံနံအနတ္တကိုမြင်ရင်တိုင်ကျိုးတယ်အဲ့ဒါကိုမြင်နိုင်မြင်နိုင်မှာအမှန်ကိုသိတဲ့အတွက်လေပါပြုတ်တယ်ဒါကြောင့်လေပါပြုတ်ရင်ကျိုးကိုပြတ်မလားအာလေပါပြုတ်ကျိုးပြတ်တိုင်ကျိုးမှာတော့ဘယ်မှမဝစ်ချင်လို့တော့ဘူးတန်တရာတစ်ချောင်းလုံးမှာတော့မွေးခဲ့ဘူးလားလက်ပြီးတော့ကမပြေးခဲ့ဘူးလားယနေ့တိုင်အောင်လို့သတော်စင်များကဩငါတို့တွေဒီဟောဒီခန္ဓာကြီးကိုမသိအမှန်ကိုမမြင်တဲ့အတွက်ကြောင့်လို့လူချမ်းသာကိုလူကျင်သေးရင်တိုင်ပတ်ပြေးခြင်းလို့နတ်ချမ်းသာကိုတောင်းတရင်တိုင်ပတ်ပြေးခြင်းလို့ဓမ္မချမ်းသာကိုသဘောကျရင်တိုင်ပတ်ပြေးခြင်းလို့ယနေ့ကိုစည်းစိမ်ကိုသဘောကျရင်လည်းကဲသဘောကြသည်လားကျပါပါဘုရားတကယ်သဘောမကျတော့ဘူးလားကျပါပါဘုရားအတန်လေးတွေကပြောက်မသွားနဲ့ထက်တန်တဲ့တရားတရားနဲ့ကိုပြောရတော့မှာနော်ဘာကြောင့်လဲပြီးတော့အဖြစ်ကတကယ်ကိုပဲယွန်ရှာဆက်ဆုပ်ရှက်ရှာဖြစ်နေလို့ပါအဲ့ဒီအဖြစ်တွေကိုဘုံဝင်ရှင်းမြင်အောင်လို့ဘုရားရှင်ကိုတော်မြတ်ကြီးသားတော်ယဟန်တော်တွေကိုဆုံးမသွားတဲ့တရားနားလဲရတော့ကို့အဖြစ်ဆိုးတဲ့ဘဝကမသိသွားဘူးလားကျပါပါဘုရားဒါကြောင့်နင်းနေဖြုတ်ရမှာလားမြန်ဖြုတ်ရမှာလားကျပါပါလေဘတ်တွေကထဲလဲထဲလဲလေးနဲ့အလှလေးအလှလေးလှုပ်ထားလို့သဘောကျကြလို့ထင်နေတဲ့ဥဝိန်တိုက်တာတွေကလေဘတ်တွေပတ်နေတာသားတွေသမီးတွေကလေဘတ်ပတ်နေတာအဲ့တော့ဒီသားတွေသမီးတွေကိုခင်ရင်ကြိုးချီနေတာပြီးတော့ပတ်ပြေးလိုက်တာတပတ်ပြီးတပတ်တပတ်ပြီးတပတ်နဲ့ရှေ့ကြခဲ့တဲ့တန်ត្រာတစ်လျှောက်လုံးမှယနေ့ပြစ်စုံပန်တိုင်အောင်ခန္ဓာမှာပဲဝင်နေရတယ်ခြေတိုင်းမှာပဲဝင့်နေရတယ်။ဒါကြောင့်မြင်မြန်ဆံဝိပဿနာလုပ်ကိုလုပ်နေတဲ့အတွက်အခုပြောခဲ့တဲ့သမာဓိနမိတ်သတိပဋ္ဌာန်နမိတ်ကိုပိုင်နိုင်စွာသိရင်တိုင်နေကိုချိုးတယ်ဆိုတာကခန္ဓာဖြစ်ကိုမြင်တာ။လေပတ်တွေဖြုတ်တယ်ဆိုတာကဒိဋ္ဌိဖြုတ်လိုက်တာ။တဏှာကြိုးကိုဖျက်လိုက်တယ်ဆိုတော့ပြတ်မနေဘူးလား။အပြတ်နေမှတော့သမုဒ္ဒသစ္စာပယ်လိုက်ပြီ။ပယ်လိုက်ရင်ဒုက္ခသိတဲ့နိဗ္ဗာန်မပေါ်ဘူးလား။အဲ့လိုဆိုရင်ယနေ့သတော်စင်များကဝိပဿနာလုပ်ကိုလုပ်နေတာဒီဖယားရှင်ရဲ့အလိုတော်ကြဒီပစ္စည်းတွေဒီကိုပစ္စည်းမဟုတ်တဲ့ကြောင့်တက်တည်ထွက်လိုက်တာပါအဝိဇ္ဇာတနာဖုံးနေရင်တော့ဒီပစ္စည်းတွေအတင်းလိုက်လို့ဦးမှာပဲအခုတော့လူကြောင်ကြောင်စီသေးလားကဲငါကောင်သူကောင်လားခန္ဓာလားပုဂ္ဂိုလ်တ ত্ত্ব ဝါလားခန္ဓာလားမြင်တာကငါလားသူလားမြင်စိတ်လားကြားတာကလည်းငါလားသူလားကြားစိတ်လားအဲ့လိုတည်တိုင်းတည်တိုင်းမှာလေပတ်ပြုံးမြင်စိတ်မြင်ခန္ဓာလည်းဖြစ်ပြီးတော့ဖြစ်ပါရဲ့ကြားစိတ်ကြားခန္ဓာလည်းဖြစ်ပြီးတော့ဖြစ်ပါရဲ့စာတိပစ္စယသရမနာဆိုတဲ့အတိုင်းဖြစ်ပြီးရင်ပြတ်တဲ့တဘောမမြဲပါလားဆိုတာကိုမြင်အောင်ကြည့်လိုက်ရင်တတိပဋ္ဌာန်နမိတ်ကတိုင်ချိုးပလိုက်ပြီအဲ့တော့တိုင်ချိုးတာကိုမြင်တာကမကတစ္ဆာတိုင်ချိုးနေတဲ့တဘောကဒုက္ခတစ္ဆာတိုင်ချိုးနေတဲ့တဘောကတိုင်ချိုးတာကိုမြင်တာကအဲ့တော့မှကျိုးကခြိစရာမရှိလို့ပြတ်သွားတာကဘာတည်သွားတာနောင်တန္တရာမှာခြိတိုင်းပြန်မိုးရတဲ့အတွက်လွတ်လပ်သွားတာကသစ္စာလေးပါးကမဆိုင်ဘူးလားအေးသစ္စာလေးပါးဆိုင်အောင်ကိုယ့်ကိုကဲကြပါလို့တိုက်တွန်းရင်ပဲအချိန်ကရှိသွားလို့သာဓုသုံးညခေါ်တော်လိုက်ကြရအောင်သာဓုသာဓုသာဓုဆရာဇင်းမြတ်အားလုံးယနေ့ချိန်ကစပြီးတော့မိမိတို့ရဲ့တန်တမှာစိုးဝါးလာတဲ့အဖြစ်တွေရဲ့အမှန်ကိုကောင်းစွာသိပြီးတော့ဒီအဖြစ်ဆိုးကအမြန်ဆုံးလွတ်မြောက်အောင်ဘုရားရှင်ရဲ့အလိုတော်ကြကုသိုလ်သားနဲ့ဝိပဿနာလုပ်တာအကောင်းဆုံးပဲလို့ပိုင်ပိုင်နိုင်ခြင်းဆရာကောင်းစွာသဘောပေါက်ပြီးတော့မှသမာဓိနမိတ်သတိပဋ္ဌာန်နမိတ်တွေကိုရှင်းရှင်းလင်းလင်းပြတ်သားမြင်အောင်ကြိုးစားကြည့်ကြံရင်းကနေပြီးတော့ခြေတိုင်းတွေကျိုးတွေဖြတ်လေပတ်တွေဖြုတ်နိုင်ပြီးဘုရားရဲ့အလိုတော်ကြဘုရားရှင်များစံပြောရမျက်ဆုံးနိဗ္ဗာန်ကိုကိုယ်စီကိုယ်စီမြတ်မောဖြုတ်နိုင်ကြတော်တော်ကောင်းကောင်းဖြစ်ကြပါစေ။တော်စင်များမိမိတို့ရဲ့ကြိုးစားအားထုတ်ရမယ့်အပိုင်းဒီမှာစံဃာမင်းနားပြီးတဲ့အချိန်ကြရင်တရားကိုထိုင်ရမှာပါအဲ့လိုထိုင်တဲ့အခါမှာလည်းမိမိကြည့်ဟူသောအကြောင်းကြောင့်ဆုညံနာလည်းမဖြစ်ရအောင်တရားကိုကြိုးစားပြီးနှလုံးသွင်းဖို့ငြင်းငြင်းချင်းနေဖို့ကိုတော့အထူးပဲသတိပြုပါဘုန်းကြီးများအနေနဲ့အခုအချိန်ပိုင်းဒီမှာအစည်းအဝေးတစ်ခုတွားကြစီလို့အောင်ဆက်ကြဘုန်းကြီးကြောင့်ကိုတွားရပါလိမ့်မယ်ဒါကြောင့်မလို့ကျန်ရှိတဲ့ပုဂ္ဂိုလ်တွေကတရားလေးကိုဆက်ပြီးတော့နှလုံးသွင်းပါအဲ့လိုနှလုံးသွင်းပြီးတဲ့အခါကျရင်ဘုန်းကြီးမြတ်ပြောင်းတဲ့အခါကျရင်တိတ်ဆိတ်ငြင်းတဲ့တာကိုတွေ့ရမယ်ဆိုရင်တော့ဝမ်းမြောက်စရာပါပဲ။ဆုညံနေမယ်ဆိုရင်အော်ငါရဲ့တဲ့နဲ့ငါတို့စေတနာထားပြီးဟောပြီးခဲ့ပဲနဲ့ဆရာသမားတွေရဲ့စကားကိုတော့မလိုက်နာပါလားဆိုရင်ဝမ်းနေစရာဖြစ်ပါလိမ့်မယ်။ဒါကြောင့်မလို့သူတော်ကောင်းစိတ်ထားလေးတွေနဲ့အားလုံးဟာတိတ်ဆိတ်ငြင်းသက်စွာနဲ့ကိုတရားကိုဂိမ့်အောင်လို့ကြိုးဖြတ်တဲ့နေ့တွေ၊ကန်ချိုးတဲ့နေ့တွေလည်းပါချုပ်တဲ့နေ့တွေကိုလည်းတင်ထားပြသဖြစ်တဲ့အတွက်ပမ္မန္တသိအောင်စူးစမ်းရင်းနဲ့အေးအေးချမ်းချမ်းနဲ့ဆရာသမားတွေရဲ့အပေါ်မှာစေတနာမေတ္တာထားပြီးဆောင်လျှောက်ပေးကြပါ